မိနစ်ဒါနာရောနှစ်2566ခုကောသာလက်ကရက1384ခုတကူလာပြီကျော်နှစ်ရက်ဦးဇင်းနှုန်းရှိခရစ်နှစ်2023ခုဧပြီလ6ရက်တူတကရေးဓမ္မကြီးရှိတော့5ရက်နေ့အဲဟောကြားတော်မူအပ်သောဘဝတန္တရာကံစီယာတရားတော်တကကြီးအပိုင်းဘလောက်ရောက်ပြီဆိုတော့ပိုင်29ရောက်ပါပြီခင်ဗျာ29ကိုဟောကြားနာကြားကြရအောင်ဒါကြောင့်မလို့ဘဝတန္တရာကံစီယာအပိုင်း29ကိုမဟောကြမနာကြကြသည်မီဒေသနာတော်အပိုင်းရှင်ဒေသနာတော်ဥက္ကံဖြစ်တော်မူသောဘုရားရှင်ကိုဥစွာပထမရှိခိုးကြရအောင်ဒုတိယနာပရိသတ်ပေါင်းသူတော်ကောင်းတို့ကလည်းဘုရားရှင်၏ဂုဏ်ရှိခိုးဆွမ်းအရှိသလောက်စေဝေထုံလျက်ဗုဒ္ဓံနုတ္တိဘာဝနာပွားများယင်ဖြင့်ယုတ္တိစွာနာယူကြောင်းစုဗုဒ္ဓံနရနရသမောန္တရဏံဒိတာတံပညာပရိပါစုတ္တိယဝိဟတံဒါဂရံအဒါဝိကာမနရဒေဝဟိတဝန္တံဝန္တာမိကာရုဏိကမဂ္ဂမနန္တညာနံနရာနရာသမောန္တရဏံလောကောလောကီနလီသောစီပွားကိုလိုလားတောင်းတကြကုန်သောတိဋ္ဌာမြတ်သူနလူမြမတ္တဝါတို့၏စုဝေရလည်းဖြစ်တော်မူထသောဒိဋ္ဌတံလောကောလောကီနလီသောမယိမ့်မယိုင်မြဲခိုင်းလာသည်ဓမ္မာတိနိရှင်သောစေတလည်းရှိတော်မူထသောပညာပရိပါစုတ္တိယသစ္စာလေးရာတရားမြတ်ကိုထွန်းပေါက်သိမြင်တတ်အရဟတမတိဟုသောပညာတန်ဆောင်သမိယောင်လည်းရှိတော်မူထသောဝိဟတံဒါဂရံသစ္စာလေးရာတရားမြတ်ကိုကွက်ကာပိတ်ဖုံးညံ့မြင်တုံဟောင်းဗုဒ္ဓံပညာဝိဇ္ဇာတိဟုသောအမိုက်တရားကိုအရဟတမဉာဏ်တန်လျက်ဖြင့်ပဲ့ပြတော်မူပြီးထသောအဒ္ဓဝိကာမလူနာဗျာမာတတ္တဝါတို့၏အစီအပွားကိုအလွန်လိုလားတောင်းတတော်မူထသောနရဒေဝဟိဒဝဟံလူနာဗျမသတ္တဝါတို့အားလမ်းပြနိညွန်ဆုံးမသွန်သင်တော်မူလျက်လောကုလောကီနလီဆုံးကုန်အလုံးစုံသောဂုံသိန်တကိုစည်းစိမ်ချမ်းသာကြို့ငါရွယ်ဆောင်တော်မူတတ်ထသောကာရဏိကလူနာဗျမသတ္တဝါများတနာจิตခင်မာကရုဏာတော်ရှင်လည်းဖြစ်တော်မူထသောအကံဇာတိအစပါရမီပုံညာနေမနိုင်ရှင်အမနိုင်ရှင်သာသောသီလသမာဓိပညာဂုံတကကြောင့်မြတ်တရားဖြစ်သောရောက်တော်မူထသောအနန္တညာနံသဗ္ဗိညုတညာနာဇာတဆုံးပိုင်ချမရှိသောညာတော်လည်းရှိတော်မူထသောဓမ္မဗုဒ္ဓံဒုဒုဂုံဤဆုံးလင်းပေတ္တရှင်တော်မြတ်ဗျာကိုအန္တရာဟောတရားနာအမိမဲ့ခေါ်ဗျာတပည့်တော်သည်ဝန္ဒာမိတတ္ထာယုကျိုးမှန်ဆွေချိုး၍ရှ िख ိုးကြတော်ပါ၏မြတ်စွာဘုရားသာဓုသာဓုသာဓုပါဗျာအင်းဒီနေ့ဘောဓန္တရာကံစီယာအပိုင်းတရားတော်အပိုင်း29ခုဆက်လင်းပြီးတော့ဟောကြားလာကြားကြရအောင်ဘောဓန္တရာကံစီယာဆိုတဲ့အတိုင်းဦးဇင်းတို့တတ္တဝါများကံရဲ့ဒီရာအတိုင်းပဲတန္တရာမှာကျင့်လင်ကြရတယ်။အဲဒါကြောင့်မို့လို့ကံတရားကတတ္တဝါတွေကိုကံမှုနာဇာယတိလောကောကံမှုနာဇာယတိပယံကံမှုနာဇာယတိပဇာကံတရားကတတ္တဝါတွေကိုဖြစ်စေတယ်တတ္တလောကကြီးကိုဖြစ်စေတယ်
အနန္တကကမ္မနိဗ္ဗာန်တတ္တရထတ္တနိဝရာယတောဤသကလုံးလေးကအတိချံပြန်ကြည့်တတ္တဝါရီ32ဘုံတိဘုံသောတဏ္ဍာကရုံမထွက်နိုင်တာလေဒီကံတရားကြောင့်ပဲအဲဒါလေးကလည်းဒီဒီချာချာပြန်ပြီးတော့စဉ်းစားကြည့်တော့တော့ကိုတို့တွေကကြည့်ဒီမှာဦးဇင်းတို့အတွက်ဒါသတိထားစီရအဲ့တော့ပြန်ပြောကြမယ်ဆိုရင်တတ္တဝါရီကိုကံကဖြစ်စေတာဒီမှာတော့သူကဒေသနာတော်ကိုကံကိုအုံမှုပြီးတော့ဟောတာတော့ကံကဖြစ်စေတော်တော်ဦးဇင်းတို့ဟောနေကြအတိုင်းပဲအကံတကူတည်းတော့မဟုတ်ဘူးကံတရားကဒါပဲအဓိကလက်တဲ့နေရာကပြစ်ချပြလိုက်တော့သန္ဓေရာမှာလူဖြစ်စီနတ်ဖြစ်စီမြမဖြစ်စီသတိအဖြစ်ကံကနေပြီးတော့သူကပြစ်ချလိုက်တယ်အဲ့ဘုံမှာမိမိတို့ကပြစ်စုံပံကြိုးစားအားထုတ်မှုနဲ့အဲစဉ်းစားတွေးခေါ်နိုင်မှုဒီဥတော်ဉာဏ်ပညာမျိုးမူတည်ပြီးတော့လည်းပဲထိုက်တဲ့နေဘဝတည်းကအောင်မြင်မှုကိုရနိုင်သို့တော်အဓိကကံမှမပါရင်တော့မရနိုင်ဘူးအဲ့တော့ဒီနေရာမှာဦးဇင်းတို့တခြားမို့လို့ကံကတတ္တဝါတွေကိုဖြစ်စီနောက်တစ်ခုက32ဘုံကမလွတ်မြောက်နိုင်ခြင်းတည်တယ်32ဘုံတည်ဥတော်သန္ဓေနာကြီးနဲ့ဖွဲ့ကြည့်ထားတာကလေဒါကလေကံတရားပဲဆိုတော့ဩဒီမှာကြပြန်တော့တခါသောတော်ကတတ္တဝါတွေကိုဖြစ်စီတာကကံဆိုတာကအတိတ်ပဲကကံကတတ္တဝါတွေကိုအယုတ်အလတ်အမြတ်စသည်အပြင်ခွဲခြားတယ်ဆိုတဲ့သဘောလောက်ပဲအနောက်ဆုံးစာကြောင်းလေးကတတ္တဝါတွေကိုဖွဲ့ကြည့်ထားတယ်ဆိုတာကြတော့တဏ္ဍာကမလွတ်မြောက်အောင်တနည်းအားဖြင့်တဏ္ဍာထဲမှာကျင်လည်နေအောင်ကျင်လည်ရနေအောင်32ဘုံတိဥသောတဏ္ဍာနဲ့ချီနှောင်ထားတာကံရှိနေသမျှတော့အဲဒုတကကြီးဒီဒကမကြီးဒီတဏ္ဍာကလွတ်ပါအောင်တဏ္ဍာကမလွတ်နိုင်ပါဗျာကံရှိနေသမျှကံရှိနေသရွေတော့အန္တန္တရာကနေပြီးတော့မလွတ်မြောက်နိုင်ဘူးလို့အဲ့လိုလဲနားလဲထားရ။ကံရှိနေရင်ကံရှိနေတဲ့ဒီအန္တန္တရာကမလွတ်မြောက်ဘူး။အဲဒီညမှာဦးဇင်းတို့ကံတရားတွေကစန့်ကျင်ပုံနဲ့ပတ်သက်လို့အန္တုတ္တကကြီးတွေကမကြီးတွေကြားဘူးတဲ့ပေါ့။အဝိတ္ထုလေးတစ်ခုပေါ့။အချင်းဘုရားတတ်တော်ထင်ရှားရှိတဲ့အခါသဝတိပြေမှာတတိတယောက်ရှိတယ်ပေါ့တတိကြီးတူရှိတယ်ဒီနေ့မှာဘာဖြစ်လာတော့ဆိုတော့အဲ့ဒီတတိကြီးမှာဂရေ80လောက်အဒုက္ခဒုက္ခတော့အဂရေ40လောက်ပေါ့ဒုက္ခဒုက္ခရအသုံးလုံးနဲ့တော့ဂရေ80ဆိုတာအချမ်းသာဆုံးလို့တလို့သတ်မှတ်တဲ့သဘောရှိဒီတော့ဂရေ40ဆိုတော့ဒါဒုတိယဒံသာပေါ့အချမ်းသာတဲ့ဒါစည်ရင်ထဲမှာဝင်တာပေါ့ဒုတိယဒန်းသာအဂရေ80ဆိုရင်ဒါပထမဒန်းသာဒါတထေဂရေ40ဆိုတော့ဒါဒုတိယဒန်းသာတထေလို့တို့ပြောလို့ရတယ်အဲ့လိုမျိုးဒုတိယဒန်းသာလောက်တထေကြီးတူကဘာဖြစ်သွားတော့ဆိုတော့သူ့မှာရှိတဲ့အဲ့ဂရေ80သောဥစ္စာနှစ်တည်းပစ္စည်းအစုဥစ္စာနှစ်တည်းအယရနာတွေပေါ့စသည်အပြင်ဒီပစ္စည်းတွေဘာဖြစ်သွားတော့ဆိုတော့သဒ္ဒလိဒကောတိဒဏံအင်္ဂါရာဧဝဟုတ်တော်ဝအထာတိဟောတခါလေမိကြီးသွေးတွေဖြည်ပြီးတော့ဘာဖြစ်သွားလုံဆိုတော့အစီတင်ဥစ္စာတွေပြည့်ရင်းသွားတာရှိသမျှအစီတင်တွေကဘာဖြစ်သွားလုံဆိုတော့အမိသွေးဖြစ်သွားတာပဲဘာဖြစ်သွားတာစီစဉ်ဥစ္စာတွေမိသွေးဖြစ်သွားပါတယ်ဗျာအဲ့တော့ရှိသမျှအစီတင်ဥစ္စာတွေအကုန်လုံးဂရေ80လောက်မိသွေးဖြစ်သွားအဲ့တော့ဗာပြတော့တေတိဒံဒိဋ္ဌဝါဥပ္ပန္နသောကောအာဟာရံပရိပတ်ပဋိခိပိဋ္ဌဝါမင်္ဇေကိနိပိနိပိစီတဲ့အဲ့တော့တတိကြီးဗာပြတော့လုံးဂရီ40လောက်ရှိတဲ့စီတိဥစ္စာတွေအကုန်လုံးမိသွေးဖြစ်သွားတယ်ဆိုတော့အဲ့ဖြစ်သွားတယ်မိသွေးဖြစ်သွားတယ်စီတိဥစ္စာတွေကြီးပြီးတော့ဥပ္ပန္နသောကောတဲ့အဲ့ဒါသောကကြီးဖြစ်တယ်အဲ့ဥပ္ပန္နသောကောသောကဖြစ်ပြီးဗာပြတော့အာဟာရံပရိကိပိတဝါတဲ့အဟာရကိုပေပြီးတော့ညောင်းတော့မှလဲနေတာပေါ့အဲသူဇာယပြောရင်အဲ့တော့ဒကာကြီးဒကာမကြီးစဉ်းစားကြည့်ပေါ့လေအကိုမှရှိတဲ့စီစီဥစ္စာတွေအကုန်လုံးကတခါတဲ့တမျိုးတစ်ပုံနဲ့ဆုံးရှုံးရပြီဆိုရင်အနည်းအားဖြင့်ရန်သူမျိုး၅ပါးဒီမှာတော့ကံညောင်းပေါ့အဲဦးဇင်းတို့ယနေ့မျက်မှောက်ခေကြည့်ရန်သူမျိုး၅ပါးကြောင့်စ
ရှိတဲ့စီးတဲ့ဥစ္စာဆုံးရှုံးပျက်စီးသွားတယ်သုံးလို့မရတော့ဘူးဆိုခဲ့ရင်အဲ့လိုပုံကူတယောက်ကခံစားချက်ဒုက္ခကြီးဒကမကြီးလမ်းမမျောကြည့်ပေါ့အဲ့လိုပုံကူတယောက်ကခံစားချက်ဟာဘလောက်မြန်အလားသူရင်တော့ကလေးနဲ့ပြည့်နေနေမလဲဆိုတော့မိမိရဲ့စီးတဲ့ဥစ္စာတွေအကုန်လုံးကကိုဒီတဲမှာတော့မိသွေးဖြစ်သွားတာအဲ့လိုပေါ်ရန်သူမျိုး၅ပါးတခုခုကြောင့်အကုန်လုံးစီးတဲ့ဥစ္စာတွေပြည့်ရင်းသွားတဲ့ပုံကိုယ်လေးတခါကြီးတကမကြီးလောကမှာမရှိနိုင်ဘူးလားရှိနေပါတယ်ဗျာရှိနိုင်တယ်ဦးဇင်းတို့ယနေ့မျက်မှောက်ကင်းပဲကြည့်ရင်မိမိတို့အတိုင်းပြီးပြန်ကြည့်လို့ရှိရင်တချို့တချို့ပုံကိုယ်လေးတခါလေးစီးတဲ့ဥစ္စာတွေအခုဒီထက်အတိုင်းပဲအလားမိသွေးဖြစ်သွားကြပြားဖြစ်သွားကြတာအဲ့လိုပုံကိုယ်လေးတခါလေးနေရမယ့်စားရမယ့်ဖြစ်သွားအဲ့ဒီပုံကိုယ်လေးရဲ့တခါကြီးတကမကြီးဒီခံစားချက်အဲ့ဒီတော့မကြီးကိုချင်းစာကြည့်လို့မရဘူးလေကိုချင်းစာကြည့်လို့ရပါတယ်ဗျာအဲ့ဒါပဲလောကကြီးမှာတကယ်ကြီးဒီမှာကိုချင်းစာတရားဆိုတာဒါကိုပြောတာပဲမိမိတို့ရရှိထားတဲ့ဘဝလေးမှာကိုဘဝလေးပဲပြီးပြည့်စုံအောင်ကိုဘဝလေးတန်နိုင်သလောက်အဲငြိမ်ငြိမ်ချမ်းချမ်းနဲ့တည်တည်ငြိမ်ငြိမ်ဖြစ်ဖို့လိုသလိုအဲမိမိကပတ်ဝန်းကျင်ဒီလေမိမိတို့အတွက်နေတော့အဲတောကရီနဲ့အဲစီစဉ်ဥစားရီစုပ်ယုပ်ပျက်စီးတာမျိုးတော့မဖြစ်ဘူးတကကြီးတွေတကမကြီးတွေဘလို့အကြောင်းကြောင်းနဲ့ပဲဖြစ်ပြင်တတိထားပြီးတော့ဆင်ခြင်ဖို့တော့မလိုဘူးလားဆိုတော့တတိထားပြီးဆင်ခြင်ဖို့လိုပါတယ်ဗျာအခုဓမ္မကြီးဘလောက်မြင်အဲ့လိုစည်တင်ဥစ္စာပြတ်သွားခုဒီတတိကြီးကြီးပေါ့ဒါဒုတိယဒန်းစားလောက်တတိပေါ့ဒါမဲ့စည်တင်ဥစ္စာတွေအကုန်လုံးဘာဖြစ်သွားတော့ဆိုတော့မိသွေးဖြစ်သွားတာဘာဖြစ်သွားစည်စင်ဥစ္စာတွေမိသွေးဖြစ်သွားပါတယ်ဗျာအဲ့တော့တကကြီးတကမကြီးတွေကြီးပေါ့အဲ့ဒီတတိကြီးဘာဖြစ်နေတော့ဆိုတော့ကလေးဖြစ်နေတာဥပ္ပန္နသောကတဲ့ဖြစ်ပေါ်လာတဲ့သောကအဲဥပ္ပန္နသောကဖြစ်ပေါ်လာတဲ့သောကကြောင့်အရာအစာတော်မဝင်တော့ဘူးတဲ့ပြောခြင်းကတော့မဆိုင်နိုင်မအိတ်နိုင်ဘောဟုတ်လားမဆားနိုင်မအိတ်နိုင်တဲ့တခါလေညောင်သောမှာအရာလေးပြီးတော့ညောင်သောမှာအိတ်နေရဘာကြောင့်လဲလို့မေးတော့ဒီခါကြီးတုံမကြီးဒီအကြောင်းမဲ့တက်တက်တော့ဘာမှမဖြစ်ဘူးတဲ့ဒီမှာတော့သူကဒီတတိကြီးဟာအတိတ်ကကံကြောင့်ပဲတဲ့အတိတ်ကဘာကြောင့်လဲတော့အတိတ်ကကံကြောင့်ပါဗျာအတိတ်ကကံကြောင့်အတိတ်ကကံကြောင့်အခုလိုပေါ့အဲ့တော့ဒီကကြီးဒီတကမကြီးဒီမှာကံဆိုတဲ့နေရာမှာသူကအတိတ်ကကံကရင့်ကျက်လာတဲ့အခါအတိပစ္စုပန်ဘောမှာအလိုလိုဒီကကြီးဒီကမကြီးဒီစီးတဲ့ဥစ္စာတွေကမီးလောင်သွားတာလည်းမဟုတ်ဘူးအခြားရန်သူမျိုး၅ပါးကြောင့်ပျက်စီးသွားတာလည်းမဟုတ်ဘူးဘုရားတို့တဏှာမှာဘုရားကဟောတာလေရရှိတမစည်းစိမ်ဥစ္စာတွေဒီရန်သူမျိုး၅ပါးနဲ့ဆက်ဆံနေတယ်ရန်သူမျိုး၅ပါးတမျိုးမျိုးနဲ့ပျက်စီးနိုင်တယ်လို့ဒီလိုဟောတာရှိတယ်ဒါတို့တကကြီးဒီမှာကြီးကြားဖို့ပြီးသားခုဒါပေမဲ့ဒီမှာကြည့်တို့တကကြီးဒီမှာကြီးဒီတထေးကြီးရဲ့စည်းစိမ်ဥစ္စာတွေပြတ်သွားတာရန်သူမျိုး၅ပါးကြောင့်ဟုတ်သလားဆိုတော့မဟုတ်ပါဗျာရန်သူမျိုး၅ပါးကြောင့်ဟုတ်သလားရန်သူမျိုး၅ပါးကြောင့်မဟုတ်ပါဗျာဟောဘာကြောင့်လုံးလို့မေးတော့ကံကြောင့်ပဲတဲ့ဘာကြောင့်လဲတော့ကံကြောင့်ပါဗျာအတိတ်ကပြုတ်ခဲ့တဲ့ကံပေါ့အတိတ်ကပြုတ်ခဲ့တဲ့ကံကြောင့်ဒီပစ္စုပန်ဘဝမှာကြည့်မယ်ဆိုသူ့ရဲ့စီးတဲ့ဥစ္စာတွေအကုန်လုံးကဘာဖြစ်သွားတာလဲဆိုတော့မိသွေးဖြစ်သွားတာပဲအဲ့တော့ဒီကကြီးတွေကလည်းယနေ့မျက်မှောက်ခင်မှာလည်းမိမိတို့အားလုံးဒီကိုကိုကိုဦးဇင်းတို့ပြန်ပြီးတော့ကြည့်ကြမယ်ဆိုရင်ကံတွေကိုထူထောင်နေကြတာဘာတွေကိုထူထောင်နေကြတာကံတွေကိုထူထောင်နေကြတာပါဗျာကံတွေကိုထူထောင်နေကြတာเนาะတင်ပါအဲ့တော့ကံဆိုတဲ့နေရာမှာဦးဇင်းတို့ယနေ့တို့တကကြီးတကမကြီးဒီကိုနဲ့ပြုလုပ်တဲ့အမှုတွေရှိတယ်။အဲနှုတ်နဲ့ပြောဆိုနေတယ်။ကိုမှုနှုတ်မှုနောက်တကစိတ်နဲ့ကြံတွေးနေတယ်။အဲ့ဒီလူမျိုးကိုမှုကိုနဲ့ပြုလုပ်နေမှုစိတ်နှုတ်နဲ့ပြောဆိုနေမှုစိတ်နဲ့ကြံတွေးနေမှုတွေဒီကိလေသာဆိုတဲ့အထောက်ပံ့ကိုရနေသမျှကံရာမှာတည်တယ်တဲ့ဘေးရာမှာတည်တယ်ကံရမှာတည်ပါတယ်ဗျာကံရမှာတည်တယ်ဒီတော့တို့တကကြီးတကမကြီးဦးစင်းတို့ပြောနေကြစကလုံးလေးတကူမိမိတို့ကိုကိုမိမိတို့ပြန်ပြီးတော့အမနာတန်မေးငါတို့တန်တန်ကိလေသာတွေအထင်ရှားရှိနေသလားဆိုရင်တကကြီးတကမကြီးဘလို့အဖြစ်ထွက်ကိလေသာတွေအထင်ရှားရှိပါတယ်ဗျာရှိနေတယ်လို့ဒီလိုပဲအဖြစ်ထွက်မှာကောင်းပြီအဲ့လိုကိလေသာတွေအထင်ရှားရှိနေလို့ရှိရင်ထိုကိလေသာရဲ့အထောက်ပံ့ကိုရနေတယ်မိမိတို့ကကိုမှုနှုတ်မှုကြံတွေးမှုတွေဒီဘာအရာမှာတီးမလို့ကံအရာမှာတီးပါတယ်ဗျာကံအရာမှာတီးမှာအဲ့ဒါပဲအဓိကကတော့ဦးဇင်းတို့
ဟိုတတိတစ်ချက်ထားရမှာအဲ့တော့ကံရမှာတတိကိုဘာပဲပြောပြောကိုဘာပဲလှုပ်လှုပ်ကိုဘာတွေပဲကြံတွေးနေကြံတွေးနေအားလုံးကကံရမှာတီးနေတယ်ဘယ်ရမှာတီးနေတော့ကံရမှာတီးပါတယ်ဗျာအဲ့တော့ကံဆိုတာမျိုးကတို့တကကြီးဒီမှာကံရတီးသွားပြီဆိုရင်ကောင်းကံပဲဖြစ်ခြင်းဖြစ်ပါစေဆိုးကံပဲဖြစ်ခြင်းဖြစ်ပါစေကံရတီးသွားပြီဆိုထိုကံကရင့်ကျက်လို့အကျိုးပေးအဲ့အကျိုးပေးတဲ့အခါကျတော့မှတကကြီးဒီမှာကြီးမလိုချင်ပါဘူးငင်းဆန်လို့ရငင်းဆန်လို့မရတော့ပါဗျာငင်းဆန်လို့မရတော့ဘူးဘလောက်ပဲမိမိတို့ကမလိုချင်ပါဘူးပြောပြောကံရတီးလို့ထိုကံကရင့်ကျက်လို့အကျိုးပေးရင်တို့တကကြီးဒီမှာကြီးအဲ့ဒါစုတ်ခံဒုက္ခံပဲလက်ခံရမှာပဲရှောင်လွဲ့လို့ရတော့ပါဗျာမရတော့ဘူးအဲ့တော့ဒီမှာကြည့်ပါဒီတရေကြီးကိုကြည့်လေတခါကြီးဒီကမကြီးဒီလောကအရာကြည့်မယ်ဆိုခုနပြောလို့ပေါ့ဒီကြီးတဲ့ဥစ္စာတွေဒီရန်သမျိုး၅ပါးနဲ့ဆက်ဆံနေတယ်ရေမီမီခို့သူမချစ်မနစ်တဲ့တော့သားသူသမီးဆိုအမွေခံသားသူသမီးဆိုဆိုပြီးတော့ဒီရန်သမျိုး၅ပါးဆက်ဆံနေတာခုဒီမှာကြည့်အဲ့ရန်သမျိုး၅ပါးမဟုတ်ပဲကံကြောင့်ဖြစ်သွားတာလေဘာကြောင့်ဖြစ်သွားတာကံကြောင့်ဖြစ်သွားတာပါဗျာအဲ့တော့ဒီကကြီးဒီကမယ်ယနေ့ဦးဇင်းတို့ကဆိုကြပါဆိုဒီမှာစီတင်ဥစ္စာကြောင်းဆိုလို့စီတင်ဥစ္စာနဲ့ပတ်သက်လို့ပြောမိမိတို့ကသူတော်ဘာကစီတင်ဥစ္စာတွေကိုပြက်ယွင်းအောင်ဖြည့်ဆည်းနေခဲ့မယ်ဆိုခဲ့ရည်အဲ့ဒါဒီကကြီးဒီကမယ်ကိလေသာလည်းမိမိတို့မှာအထင်ရှားရှိနေခဲ့အဲ့ဒါဘယ်အရာမှတီးနေမှာလဲကံရမှာတီးမှာပါဗျာကံရမှာတီးမှာအဲ့ကံရမှာတီးထိုကံကရင့်ကျက်လို့မြန်အကျိုးပေးတို့ဒီကကြီးဒီကမယ်ဒီစဉ်းစားကြည့်အဲ့ဒါရန်သူမျိုး၅ပါးမဟုတ်ဘဲနဲ့ကိုပြည့်စည်မသွားနိုင်ဘူးအခုဒီဝိတုထဲမှာလာတဲ့အဲ့ဒါပုံစံတူပေါ့เนาะပျက်စီးသွားတာမျိုးမဖြစ်နိုင်ဘူးလားပျက်စီးသွားနိုင်ပါလေခင်ဗျာပျက်စီးသွားနိုင်တယ်အဲ့ဒါတကယ်ကြီးဒီမိုက်ဒီကိုချစ်ရင်ကိုတန်ဖို့ထားပြီးတော့ကိုရောက်လျာဘဝမှာတော့ကကင်းကင်းနဲ့နေခြင်းနဲ့ဆိုရင်မိမိတို့ရဲ့ကံတွေကိုဒါတတိကြီးစွာနဲ့ထူထောင်ဖို့လိုတယ်တတိကြီးစွာနဲ့ပြုတ်ဖို့လိုတယ်အခုအဲ့တော့ဒီမှာတကြောင်မလို့ခုနဒုတိယဒန်းသားလောက်ဂရေ40လောက်ချမ်းသာတဲ့တတိကြီးဟာသူ့ရဲ့စီးတဲ့ဥစ္စာတွေအကုန်လုံးကကံညောင်းမယ်တဲ့သူ့ရဲ့စီးတဲ့ဥစ္စာတွေအကုန်လုံးကမိသွေးဖြစ်သွားတော့အဲ့ဒီဖြစ်သွားတဲ့တကားတဲ့စီးတဲ့ဥစ္စာတွေကြီးပြီးတော့တကားတဲ့တော့ကာရီဖြစ်ဆိုရင်တော့ကာရီဖြစ်အဲ့ဆိုရင်တော့ကိုအကြောင်းပြုပြီးတော့တကားတဲ့မဆောင်နိုင်မတောင်းနိုင်တဲ့တကားတဲ့အိယာပေါ်မှာအဲ့ဒါလဲနေတော့တာပဲအိယာပေါ်မှာတုံလုံးလဲနေတော့အဲ့လိုလဲနေတဲ့အချိန်မှာဘာဖြစ်လာတော့ဆိုတော့တဒေဂောဒာယဂောကိယံကံဝသမ္မကတ္တမသောစေတိတိပုဇိတဝတံဘောဒိန်တုတ်တဝါဓမ္မမံသောစီအဟံဧကံဥပယံဇာနာမိတံကရောဟိတိမိတ်ဆွေကောင်းတယောက်ဒီနေ့မှာသူ့အိမ်ရောက်လာမိတ်ဆွေကောင်းတယောက်သူ့အိမ်ကိုရောက်လာတဲ့အခါကျတော့မိတ်ဆွေကိုမြင်ရတော့မိတ်ဆွေဆိုတာကဒီတရေကြီးတခါတည်းဂရေ40လောက်စီးတဲ့ဥစ္စာတွေအကုန်လုံးမိသွေးဖြစ်သွားတဲ့တရေကြီးမဆနိုင်မတော့နိုင်တဲ့အိယာတဲ့လင်းနေတာကိုတွေ့တော့မိတ်ဆွေကောင်းတယောက်ကရောက်လာတဲ့အခါဘာဖြစ်တာတော့ဘာကြောင့်တော့ကတလောက်ဆိုရင်တော့ကတွေဖြစ်နေရတာတော့မေးတော့သူ့ရဲ့ဖြစ်ပုံအကြောင်းစုံဒါပြောပြတယ်အဲလိုပြောပြတဲ့အခါကျတော့မှတကားတဲ့မိတ်ဆွေကောင်းလေးဖြစ်အတက်ဘက်ကဉာဏ်ပညာနဲ့လည်းပြည့်စုံဘာနဲ့လည်းပြည့်စုံဉာဏ်ပညာနဲ့ပြည့်စုံတဲ့တန်ငင်းချင်းမိတ်ဆွေကောင်းလေးဖြစ်တယ်ဉာဏ်ပညာလည်းပြည့်ဒီကျော့ဒီနေရာမှာလည်းဦးစင်းတို့ကဘာလေးတစ်ချက်သွားပြီးတော့တတိထားเสียလို့လေဆိုတော့မိတ်ဆွေကောင်းဆိုတာနဲ့ဉာဏ်ပညာရှိတယ်ဆိုတဲ့သက္ကလုံလေးပေါ့အဲ့တော့ဒကာကြီးဒုံမိုက်တွေတချို့တချို့ပုံကိုယ်တွေဒီမိတ်ဆွေကောင်းတော့ဖြစ်ချင်းဖြစ်မယ်ဒါပေမဲ့ဉာဏ်ပညာမရှိရင်လည်းမိမိအတွက်တော့ဘယ်ဘက်ကပဲဖြစ်ဖြစ်ကုညီထောက်ပံ့ခြင်းပေးမယ်သူကပင်ကိုညံသောညံစကိုကမပြစ်မီတဲ့ပုံကိုယ်မျိုးနဲ့ဆိုရင်ရောဒကာကြီးဒုံမိုက်တွေအကျိုးများပါမလားအကျိုးမများနိုင်ပါဗျာအဲ့တော့ဦးဇင်းတို့ကမိတ်ဆွေကောင်းဆိုတော့ကို့အပေါ်မှာအရာအားလုံးကိုကောင်းနေတိုင်းဦးဇင်းတို့ကမိတ်ဆွေကောင်းဆိုတာတော့တတ်မှတ်လို့ရပေမဲ့အမျိုးမြညာပညာနဲ့ရှိတဲ့မိတ်ဆွေကောင်းဖြစ်ဖို့လည်းပဲမိတ်ဆွေကောင်းကိုရွေးချယ်မိဖို့ကမလိုဘူးလားဆိုတော့လိုပါတယ်ဗျာပြောချင်တာကမိတ်ဆွေမထားရဘူးလို့တော့ပြောတာမဟုတ်ဘူးအားလုံးနဲ့တော့မိတ်ဆွေဆိုတာကတော့ဖြစ်ကြရမှာပဲမိမိနဲ့ပတ်ဝန်းကျင်မိမိနဲ့ဆက်ဆံနေတဲ့ပုံကိုယ်တွေအားလုံးဒီမိမိတို့အတွက်တော့မိတ်ဆွေကောင်းတွေဖြစ်နေရင်ကောင်းဆုံးပဲဒါပေမဲ့ဒါတချို့တချို့ပုံကိုယ်တွေဒီမိတ်ဆွေကောင်းတော့ဖြစ်ခြင်းဖြစ်မယ်ဒါပေမဲ့ညာအမြင်ဉာဏ်ပညာအမျော်မြင်ရှိတဲ့မိတ်ဆွေမျိုးတော့ဟုတ်ချင်မှာဟုတ်မယ်အခုဒီမှာဒီတထေးကိုကြည့်လိုက်ရင်တော့သူ့ရဲ့မိတ်ဆွေဒီတစ်ဖက်ကကြည့်ရင်လည်းမိတ်ဆွေကောင်းမယ်ဘာဖြစ်လို့မိတ်ဆွေကောင်းလို့ပြောတာတော့ကိုယ့်ရဲ့မိတ်ဆွေတယောက်စိတ်ဒုက္ခရောက်ပြီးဒုက္ခရောက်နေတဲ့အခါမှာ
မကြည့်နိုင်ဘူးမရှုရနိုင်ဘူးတနေ့တဘုံအပြင်ငါဘယ်ဘုံဘယ်ပန်းဗန္ဒီနာအပြင်ကိုကြီးပေးရမလဲဆိုတဲ့စိတ်နေစိတ်ထားနဲ့ဥစ္စာပြက်ပြီးပဲကွာစွန့်ပြီးတော့ဒီမိတ်ဆွေမျိုးမပေါင်းတော့ဘူးဆိုရင်တော့ဒါမိတ်ဆွေကောင်းမဖြစ်နိုင်ဘူးအခုဒီမှာတော့အဲ့လိုမဟုတ်ဘူးတခါတည်းစိတ်တဲ့ဥစ္စာတွေပြည့်ရင်းသွားပြီပြည့်ရင်းသွားတဲ့မိတ်ဆွေအိမ်ကိုကိုရိုင်းကိုကြိုင်းလာပြီးတော့မိတယ်ဖေးမပေးခြင်းနေဆိုတာဒီဒါမိတ်ဆွေကောင်းလက္ခဏာပဲအဲ့မိတ်ဆွေကောင်းနေမဟုတ်သူ့မှာဗာလေးပါတော့ဆိုတော့အခုအကြောင်းစုံကိုသိရလို့ဒီစိတ်တဲ့ဥစ္စာတွေပြည့်ရင်းသွားလို့ဆိုရင်တော့ကဖြစ်နေရတယ်ဆိုတာသိရတဲ့အခါဩဒါဆိုလို့ရှိရင်တော့မစိုးရင်နဲ့မာတမ္မာမာတော့စီအဟံဧကံဥပယံဇာနာမိတံကရောဟိမစိုးရင်မာနဲ့မိတ်ဆွေအဲဒီအကြောင်းနဲ့ပတ်သက်လို့မစိုးရင်နဲ့ငါမှာအကြောင်းဥပေနီလံကောင်တစ်ခုတော့ရှိတယ်အဲ့တိုင်ပြုကြည့်ကြစို့ပြုကြပါလားတလို့ပြောတာဒီတော့တကကြီးတွေတကမိုက်တွေဒီမိတ်ဆွေမှာဒါမိတ်ဆွေကောင်းတယ်မဟုတ်ဘူးတဲ့ဉာဏ်ပညာပါပါတဲ့မိတ်ဆွေလို့ဒီလိုပြောလို့မရဘူးလားပြောလို့ရပါတယ်ခင်ဗျာအဲ့လိုမိတ်ဆွေကောင်တစ်ယောက်ပေါ့အဲ့လိုမိတ်ဆွေကောင်တစ်ယောက်ဖြစ်လာတဲ့အခါကျတော့ဘာဖြစ်တုံးဆိုတော့အခုဒီမှာမိတ်ဆွေကောင်လည်းဖြစ်ဉာဏ်ပညာလည်းပါတော့ကဲအကြောင်းဘယ်လေးပြောတယ်ဒါဆိုလို့ရှိရင်မပူနဲ့ဘလို့ပြုရမလဲဆိုတော့ကဲအဲ့ရှိသမျှပေါ့စီးတဲ့ဥစ္စာတွေအကုန်လုံးခုနမိသွေးဖြစ်သွားတဲ့ကလေး40လောက်သောအဲစီးတဲ့ဥစ္စာတွေအဲ့ဒီစီးတဲ့ဥစ္စာတွေအကုန်လုံးကိုတခါလဲဈေးရောက်တယ်လို့အင်ရှိမှာဖြန့်ပြီးတော့အဲ့ဒါရောင်းမယ်အဲ့လိုရောင်းတဲ့ခါမှလည်းသူကပုံစံလေးတွေပြောပြတယ်အကယ်၍လူတွေဟာတချို့ချို့ပုံကိုယ်တွေဟာလာပြီးတော့ပြောကြလိမ့်မယ်အာသမ ्या တွေကတော့အဝတ်တွေအထည်တွေအာတကားတဲ့ပြည့်တင်းလေးတွေဒါတွေကိုရောင်းကြတယ်မင်းကတော့ဘာကြောင့်မိသွေးတွေကိုပုံပြီးတော့ရောင်းနေရတလေဒါလို့ပြောမယ်အဲ့လိုပြောရင်တော့အဲ့လိုပုံကိုမျိုးအတွက်တော့ကိုရှိတာကိုရောင်းတာပဲဒါလောက်ပဲပြောဒါမဲ့အဲ့ဒီမှာပုံကိုတကယ်ပြင်းအဲဒဇုံတစ်ယောက်ကသမ ्या တွေကတော့အချို့ချို့ပုံကိုယ်တွေရေးရောင်းတဲ့ကအဝေးအထည်တွေအပြာရည်တင်းလေးတွေစသည်အပြင်ဒါမျိုးတွေကိုရောင်းကြတယ်။ဟာအတင်းကတော့တခါတည်းဘယ်လိုကြောင့်တခါတည်းရွှေတွေငွေတွေကိုပုံပြီးတော့ရောင်းနေရတယ်လေ။ဒီလိုမျက်မေးခဲ့ရင်ဒီတော့တခါကြီးတခါမကြီးစဉ်းစားကြည့်။ကံတရားတွေကစမ်းကြယ်ပုံလေးတွေကလည်းဒီနေရာမှာသိပ်ပြီးတော့ထင်ရှားတယ်။တခါလေမှပုံကိုယ်တယောက်မိသားစုတစ်ခုမိမိတို့ကကံကညံ့လို့စီးတဲ့ဥစ္စာတွေဆုံးချုံရရင်တော့အဲဒီသုံးတူသောပုဂ္ဂိုလ်ကကံနဲ့ပေါင်းဆက်ရင်ဒကာကြီးဒကာမကြီးတွေပြန်ပြီးတော့ကံတရားတွေကပြောင်းလဲသွားတတ်တဲ့သဘောမရှိဘူးလားရှိနိုင်ပါတယ်ဗျာကြည့်တယ်ဒီမှာတကြောင်မလို့ဒကာလေးအဲ့လိုမျိုးရွှေတွေငွေကိုရွှေတွေငွေတွေကိုဘာလောင်ညံ့ပုံပြီးတော့ရောင်းနေရတယ်လို့ဒီလိုများပြောခဲ့ရင်တော့တဲ့အဲ့ဒီပုဂ္ဂိုလ်မျိုးနဲ့တွေ့ရင်တော့ဒီပုဂ္ဂိုလ်မျိုးကိုဒကာလေးအဲ့ဒါဗမာလေးရွေတွေငွေတွေဆိုတခါလေလက်ကိုကင်ပြီးတော့ပြခန်းတယ်ပါဆိုပြီးဒီလိုမှားပြီးတော့အဲ့ဒီရှိသမျှခုနပေါ့စီတဲ့ဥစ္စာတွေအဲမီးသွေးဖြစ်သွားတယ်စီတဲ့ဥစ္စာတွေကိုတခါလေအဲ့ဒါပုံပြီးတော့ရောင်းခိုင်းတာပုံပြီးတော့ရောင်းခိုင်းတဲ့အခါကျတော့ဒါဟာတခါကြီးတွေတခါမကြီးတွေညံမျောမြင်ရှိတဲ့အဲမိတ်ဆွေကောင်းလို့ဒီလိုပြောလို့ရတယ်။ဘာကြောင့်မိတ်ဆွေကောင်းလို့ပြောလို့ရတယ်ဆိုတော့ဒီအကြံဉာဏ်မျိုးကိုပေးတဲ့ပုဂ္ဂိုလ်ရဲ့ဒါနမှာတကကြီးတွေတကမကြီးလမ်းမှတ်မျောကြည့်ကံနဲ့ကံရဲ့အကျိုးကိုတော့တက်သည့်နားလည်နေတဲ့ဉာဏ်ပညာသူ့မှာရှိနေတယ်လို့ဒီလိုမသိနိုင်ဘူးလားသိနိုင်ပါတယ်ခင်ဗျာမဟုတ်လို့ကြည့်တကကြီးတွေတကမကြီးကံနဲ့ကံအကျိုးကိုမှတက်သည့်နားလည်တဲ့ဉာဏ်ပညာမရှိရင်တကလည်းမိစွေကစီးတဲ့ဥစ္စာတွေပြက်လို့တကလည်းမစားနိုင်မတော့နိုင်တဲ့အိရာတဲ့ဘုံဘုံလဲနေတဲ့အချိန်ဘေးကသွားပြီးတော့မလီကွာဖြစ်မှဖြစ်ရပါလိမ့်ဆိုပြီးတော့ဟုတ်လားအပူပေါ်အပူစင့်ယုံတကလည်းဝမ်းနေစရာကြည်ကွက်စရာတွေပြော့ပြီးတော့နေတာနဲ့ပဲတကကြီးတွေတကမကြီးအချိန်မကုန်နိုင်ဘူးလားအချင်းကိုသွားမှာပါဗျာအခုဒီမှာကျတော့အဲ့လိုဟုတ်သလားဆိုတော့မဟုတ်ဘူးဒီမိတ်ဆွေကိုကြည့်လိုက်မယ်ဆိုရင်ဩဒီအကြောင်းအရာဖြစ်ပေါ်သွားတဲ့အကြောင်းအရာကိုကြည့်လိုက်တာနဲ့ကိုသူ့ဘက်ကလည်းထိုက်တဲ့နဲ့ဉာဏ်ပညာနဲ့ထိုးထွင်းပြီးတော့သိနေတယ်ဘယ်လိုသိနေတော့ဩဒါကံကြောင့်ဖြစ်တာပဲအဲ့တော့တစုံတကူသောကံကောင်းတဲ့ပုံကုန်နဲ့ပေါင်းမိရင်တော့ဒီစည်းစိမ်ဥစ္စာတွေပြန်ပြီးတော့တက္ကရာရနိုင်နေအကောင်းမဂရိပြန်ပြီးတော့ဖြစ်နိုင်နေဆိုတာမျိုးအဲဒါသိချင်းဒီတခါကြီးဒီကမကြီးဒီမိတ်ဆွေမှာဒီကမ္မတက္ကရာဉာဏ်ပညာအခြေခံနဲ့ကမ္မတက္ကရာဉာဏ်ပညာအခြေခံနဲ့ဉာဏ်ပညာမျိုးရှိနေတယ်လို့ဒီလိုမသိနိုင်ဘူးလားသိနိုင်ပါတယ်ခင်ဗျာသိနိုင်လေဒါကြောင့်မလို့မိတ်ဆွေကောင်းဆိုတာမိတ်ဆွေကောင်းဖြစ်နေုံနဲ့တည်းမလုံလောက်ဘူးဦးဇင်းတို့အားလုံးကမိတ်ဆွေကောင်းလည်းဖြစ်ရမယ်ဉာဏ်ပညာအမျိုးမြင်နဲ့မိမိရဲ့အကျိုးစီးပွားကိုတကယ်လိုလားတဲ့ပုံကူမျိုးနဲ့လည်းပဲပေါင်းဖို့မိဖို့လိုတယ်အဲ့ဒါမိတ်ဆွေရှာမမှားစေနဲ့ပေါ့ဗါတဲ့တော့မိတ်ဆွေကောင်းရှာဖို့လိုပါတယ်ခင်ဗျာ
မိတ်ဆွေကောင်းရှာဖို့လူတွေမိတ်ဆွေရှာမိတ်ဆွေပေါင်းအမားရင်တော့တကကြီးတွေတကမကြီးတွေမိတ်ဆွေကောင်းတော့ဖြစ်ခြင်းဖြစ်မယ်ဉာဏ်ပညာနဲ့မပြည့်စုံတဲ့မိတ်ဆွေမျိုးနဲ့မိမိတို့ကယင်းဒီအကြောင်းဝင်နေပြန်ရင်လည်းပဲဖြစ်အောင်မြင်မှုရတဲ့ရလိုက်တဲ့အကျိုးတရားတွေတကကြီးတွေတကမကြီးတွေအပြည့်အဝရခြင်းမှလည်းရလိမ့်မယ်ဆုံးရှုံးတာတွေလည်းဆုံးရှုံးရနိုင်တယ်အခုဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်တော့မဟုတ်ဘူးမိတ်ဆွေကဉာဏ်ပညာနဲ့လည်းပြည့်စုံတယ်ကလေးကောင်းကျိုးနှစ်တန်းရှင်းနောက်ကိုပြစ္ဆုတ်ဗန္ဒန္တနာကိုချိန်ဆနိုင်တဲ့ဉာဏ်ပညာမျိုးအဲကေစကားနဲ့ပြောရင်တော့တက္ကကြီးတွေတက္ကမကြီးတွေအင်မတန်တက္ကတဲ့အမျောမြင်ရှိတဲ့ပုဂ္ဂိုလ်ပေါ့မျောမြင်ရှိတဲ့ပုဂ္ဂိုလ်မျိုးဖြစ်လေတော့အဲဒါနဲ့ကောင်းမီဒီတရေကြီးကလည်းဒါဆိုလို့ရှိရင်ကေသူ့ရဲ့မိတ်ဆွေပြောတဲ့အတိုင်းလုပ်မယ်ဆိုအဲ့ဒါထို့တူပဲတက္ကတဲ့အဲ့ဒီမိဆွေဖြစ်သွားတဲ့အစီအစဉ်ဥစ္စာတွေအင်းရှိထွက်ပုံပြီးတော့ဒီလိုဈေးရောင်းနေတာအဲရောင်းနေတဲ့အချိန်မှာအချို့ချို့ပုံကိုယ်တွေကစောစောကပြောသလိုပဲဩသမားတွေကတော့ဝေအထဲဒီဟာတကားတဲ့စီဒီအတင်းလေဒီစသည်အပြင်ပြရည်ဒီတင်းလေဒီစသည်အပြင်ဒါတွေကိုရောင်းကြတယ်တင်းကတော့ဘာကြောင့်အဝေထဲတွေကိုရောင်းနေတာလဲတချို့ကဒီလိုပြောတယ်အဲ့ဒီမှာဒုဒုကြကြဘာပါလာတော့ဆိုတော့အမျိုးသမီးလေးတယောက်ပါလာတယ်အဲအမျိုးသမီးလေးတယောက်ကတကားတဲ့ဒီအင်ရှစ်ကိုရောက်လာတဲ့အခါနောက်ပြီးတော့ခုနကဒီတတိကြီးကမိတ်ဆွေကအကြံပြုတဲ့နေရာမှာအကယ်၍အဲ့ထဲမှာတစုံတစ်ယောက်ကပေါ့ဒီလိုရွှေတွေကိုဘာကြောင့်ပုံပြီးတော့ရွှေကလေးငွေတွေကိုပုံပြီးရောင်းနေရတယ်လို့မိခဲ့ရင်ထိုပုဂ္ဂိုလ်ကလက်နဲ့ထိုပစ္စည်းတွေကိုကန်ခိုင်းပြီးတော့အကယ်၍အဲ့ပစ္စည်းတွေတကယ်ရွှေငွေတွေဖြစ်နေမယ်ဆိုရင်အမျိုးသမီးဖြစ်ရင်လည်းအရွယ်ရောက်တဲ့အမျိုးသမီးဖြစ်ရင်လည်းပဲဒါမင်းအိမ်မှာဆောင်ပြီးတော့စီးတဲ့ဥစ္စာတွေကအရှင်းတကင်းဖြစ်နေဒါအနှင်းပြီးတော့အကယ်၍အမျိုးသားဖြစ်ရင်လို့ရှိရင်လည်းပဲအဲမိမိကအိမ်မရှိတဲ့သမီးနဲ့တခါလေအဲလက်ဆက်ပြီးတော့ထိမ်းမြပြီးတော့ဆိုပြီးဒီလိုမျိုးအကြံဉာဏ်ကိုပေးခဲ့တော့အဲ့ဒီမိတ်ဆွေတငယ်ချင်းပေးတဲ့အကြံဉာဏ်တိုင်းပဲဒီစီတဲ့ဥစ္စာတွေပြည့်ရင်းသွားတဲ့အဲတရေကြီးကလည်းဒါဆောင်ရွက်တဲ့အခါအဲ့ဒီမှာဘသူပါလာတော့ဆိုတော့အမျိုးသမီးတယောက်ပါလာတယ်အမျိုးသမီးငယ်တယောက်ဘသူတဲ့တော့အမျိုးသမီးငယ်တယောက်ပါဗျာအဲအမျိုးသမီးငယ်တယောက်ပါလာတော့သူအမျိုးသမီးငယ်ကလည်းအဲ့ဒါအဲ့စီတင်ဥစ္စာတွေကိုတွေ့ပြီအဲ့စီတင်ဥစ္စာတွေပုံရောင်းနေတာပေါ့သူစိတ်ထဲမှာသူ့ရဲ့အမြင်ထဲမှာပေါ့သူ့ရဲ့အမြင်ထဲမှာဆိုတာအကြမ်းကြမ်းပုံကိုယ်တွေရဲ့အမြင်ထဲမှာတော့ဒါဟာခုနမိသွေးပုံကြီးပဲခုနစီတင်ဥစ္စာကလေး80သောကလေး40သောစီတင်ဥစ္စာတွေကမိသွေးဖြစ်သွားတော့ဒီမိသွေးတွေကိုပုံထတာဖြစ်တော့တာမန်ကံမပါတဲ့ပုံကိုယ်တွေအတွက်တော့ဘာမပါတဲ့ပုံကိုယ်တွေကံမပါတဲ့ပုံကိုယ်တွေအတွက်ကတော့မိသွေးပါဗျာကံမပါတဲ့ပုံကိုယ်တွေအတွက်တော့ဒီခုနပုံထတဲ့ဒီမိသွေးပုံကြီးကမိသွေးပုံကြီးတိုင်းပဲမြင်နေတာဒါမဲ့ဒီထဲမှာခုနပြောတယ်အတိတ်ကကံနေပါလာတဲ့အမျိုးသမီးငယ်တယောက်ပါလာတယ်ဒီမျိုးသမီးငယ်ကလည်းတကယ်တမ်းကြည့်လို့ချင်းရဲ့ဒကာကြီးတွေဒမကြီးကံကစမ်းကြေပုံပဲအဲသူကလည်းပဲတကယ်တော့အဲစီးတဲ့ဥစ္စာနဲ့ပြည့်စုံခဲ့တဲ့အမျိုးသမီးငယ်တယောက်ပဲအဲသို့တော်လည်းစီးတဲ့ဥစ္စာတွေကတခါတည်းအလားအဲပျက်စီးသွားလို့ပေါ့အဲဦးဇင်းတို့ဗမာစကားနဲ့ပြောချင်းတော့အထယ်ကြီးပြက်ပေါ့သူကလည်းဒီလိုဖြစ်နေတာအဲ့တော့တဖက်မှာလည်းသူ့မှာလည်းထိုက်တဲ့ဉာဏ်ပညာလေးနဲ့အတိတ်ကကံလေးတွေကလည်းရှိတော့ကံတွေပေါင်းစုံမိတာတကကြီးတွေတကမကြီးဘာပေါင်းစုံမိတာကံတွေပေါင်းစုံမိတပါလားဗျာကံတွေပေါင်းစုံမိတာအရှိကအတိတ်ကအကြောင်းတွေနဲ့ပြည့်စုံပံအကြောင်းတွေပေါင်းစုံမိတဲ့သဘောပဲအဲ့တော့တကလည်းဒီအမျိုးသမီးငယ်ကလည်းရောက်လာတဲ့အခါမှာဟောကြည့်လိုက်တဲ့အခါကျတော့သူ့မျက်လုံးထဲမှာတော့ခုနဒီစီတဲ့ဥစ္စာတွေကနေဖြစ်သွားတဲ့မိသွေးတွေဒီသူ့အတွက်တော့အရွှေရင်ငွေတွေဒီလိုဖြစ်နေတာရွှေရင်ငွေတွေဖြစ်နေတော့သူကဒါကိုမြင်လိုက်တဲ့အခါကျတော့ကြည်တန်းတခါလေတာတာအဖဒီတတိကြီးကိုဖခင်အရွယ်ဆိုတော့လေဖခင်သမ ्या တွေကတော့အဝိအထဲဒီအာပြရည်တင်းလဲတွေကိုရောင်းကြတယ်တင်းကတော့ဘလို့ကြောင့်ဒီရှူတင်ငွေတွေကိုပုံပြီးတော့ရောင်းနေရတာတော့ဒီမေကုံကိုမေးအာအဲဒါကတော့ဒုတကကြီးဒကမိုက်ကြီးသိကြတဲ့အတိုင်းပဲဒီအမျိုးသမီးငယ်လေးရဲ့အမိကဘယ်သူလဲဆိုတော့ကိတာဂေါဒမီတဲ့ဘယ်သူလဲတော့ကိတာဂေါဒမီပါဗျာအဲကိတာဂေါဒမီဆိုတော့ခန္ဓာကိုယ်ကအင်မတန်ပေါ့လေဒါဟိုသူစားတဲ့အရာပြောရင်တော့ဂျုံနေတယ်ပေါ့ခေစကားနဲ့ပြောရင်တော့အင်မတန်အခန္ဓာကိုယ်ကအပိမိန်ပပနဲ့အခန္ဓာကိုယ်ကသွေးသွေးအတက်တက်တလူရှိပုံရပါတယ်ဒါကြောင့်မလို့သူ့ကိုအမိအပြင်ကိတာဂေါဒမီလို့ဒါအမိပေးတာလားအဲသို့တော်သူကလည်းခုနပြောသလိုအဲစီတဲ့ဥစ္စာတွေအမှန်ချမ်းသာတဲ့အမျိုးကပဲသို့တော်သူတို့ကလည်းစီတဲ့ပြက်ပြီးတော့တာမန်အဲဒါဘဝကိုရောက်နေတဲ့ဒါပုဂ္ဂိုလ်တဦးပဲအဲ့ဒီတဲကအမျိုးသမီးတူပေါ့ကိတာဂေါရမီကိတာဂေါရမီကဒါတွေကိုတွေ့တဲ့အခါကျတော့ပြောတယ်ဟောဘာဖြစ်လို့ယူရင်ငွေတွေကိုပုံပြီးတော့ရောင်းနေရတာလဲဒီလိုပြောတယ်ဒီလိုပြောတဲ့အခါကျတော့မှာ
ပမလ်ရှင်ကိုသာကပုံပီးရောင်းလေတ်ပုနာကြီးမေတော့တကတ်ရှင်ကိုကိုကေတာကောတမီးဆိုတ်ဒီမျိုးသမီးကောက်ပြီးတော့ခိုင်လိုက်တယ်ခိုင်လိုက်တော့သူလ်ထ်ရောက်လာသမျာအကုလုံးကဘာဖြစ်သွားလုံးဆိုတော့ရွှေဖြစ်သွားတာပေါ့ဘာဖြစ်သွားတာမိသွေးကရွှေဖြစ်သွားပါတယ်ခင်ဗျာအဲ့တော့တကကြီးဒီကမကြီးဒီမှာကံငယ်သဘောစမ်းကြယ်တာလေတို့တကကြီးဒီကမကြီးဘယ်လောက်မြင်တာလဲဆိုတာအဲ့ဒါပုဂ္ဂိုလ်တယော
ကိုယ်တော်မှာဒီကလေးရှစ်ဆယ်လောက်ကလေးလေးဆယ်လောက်ချမ်းသာတဲ့ပုံနာကြီးမိသားသူဟာတခါလေစီတင်ဥစ္စာတွေအကုန်လုံးတခါလေမိသွေးဖြစ်သွားလို့ဥစ္စာပြတ်ပြီးတော့ဆင်းရဲဒုက္ခရောက်ဒုက္ခတွေရောက်နေတဲ့ပုံကိုယ်တွေဒါပေမဲ့ဒီအမျိုးသမီးလေးကိတာကောတဲ့မိသူတွေအမျိုးသမီးလေးကံကြမ်းမာနဲ့ပေါင်းစပ်မိသွားတဲ့အခါအဲဒီစီတွေဥစ္စာတွေအကုန်လုံးဘာဖြစ်သွားရှင်ငွေဖြစ်သွားပါတယ်ဗျ
အဲ့အမျိုးသမီးလေးကိုတူတူပြောပေါ်လေအဲ့ဒါသူ့ရဲ့အန်သားနဲ့တကလည်းလက်ဆက်ပြီးတော့ဒီကြီးတဲ့ဥစ္စာတွေအနှင်းပြီးတော့ဒလုံးနဲ့နေလာတာအဲ့လိုနဲ့နေလာတော့အာဂိတာဂေါတမီလေကွနာဂရေ40ချမ်းသာတဲ့အမျိုးသမီးဖြစ်တယ်နောက်တကဂိတာဂေါတမီကိုအကြောင်းပြုပြီးတော့ကွနာစည်းတင်ပြက်နေတဲ့ပုံနာကြီးဒီတထေးကြီးမိသားစုဟာလည်းတကလည်းစည်းတင်ဥစ္စာတွေနဲ့ပြန်ပြီးတော့ပြေဆုံးသွားတာအဲ့ဒါကန်နေဟာတကကြီးတွေတကမကြီးတွေဘလောက်စမ်းကြေသလဲဆိုတာအဲ့ဒါတရားမလို့မိမိတို့ကိုသူတို့စည်းတင်ပြက်သွားတာကြီးတော့လည်းပဲကံညောင်းပဲပြက်တာပဲဒါပေမဲ့တစ်ဖက်ကကံကောင်းတဲ့ပုံကုံနဲ့ပြန်ပြီးတော့ပေါင်းဆက်မိတဲ့အခါကိတာဂောရမီဒီဟူသောဒီအမျိုးသမီးငယ်တယောက်ကဘုံတဘာနဲ့ပြန်ပြီးတော့ပေါင်းဆက်မိတော့တကကြီးတွေတကမကြီးအဲ့ဒီစည်းပြန်ရွံ့သွားတဲ့စည်းတင်ဥစ္စာတွေကတဖန်ပြန်ပြီးတော့ဒါစည်းတင်ဥစ္စာအနှစ်အဖြစ်နဲ့ပြန်ပြီးတော့မရဘူးလားဆိုတော့ပြန်ရသွားပါလေဗျာအဲ့တော့တကကြီးတွေတကမကြီးဒီတကြောင့်မို့လို့အဲ့ဒါမိမိတို့လည်းပဲအဲ့ဒါဘုံတဘာရှိကံကောင်းတဲ့ပုံကူတွေကိုအာပေါင်းကောင်းကောင်းတဲ့ပုံကူတွေနဲ့ပေါင်းဖုံမိဖို့တော့မလိုဘူးလားဟုတ်ပါတယ်ဗျာအဲမိတ်ဆွေပေါင်းမှားရင်တော့တကကြီးတွေတကမကြီးဒီလူကျင်တဲ့အတိုင်းဖြစ်ပါမလားမဖြစ်နိုင်ပါဗျာမဖြစ်နိုင်ဘူးလူကျင်တဲ့ကတော့ရွှေတွေငွေတွေပဲဒါပေမဲ့မိသွေးကနေတက်ပြီးတော့တိုးမှာမဟုတ်တော့ဘူးနော်မိသွေးကတိုးမှာမဟုတ်အဲ့တော့မိတ်ဆွေဆိုတာကတကကြီးတွေတကမကြီးဒီကိုယ့်ဘက်ကလည်းယူတတ်ဖို့မလိုဘူးလားယူတတ်ဖို့လိုပါတယ်ဗျာဒီနေ့ရင်ဦးစင်းတို့နားလည်အောင်ပြောရင်တော့မိတ်ဆွေလားရန်သူလားဆိုတာကိုယ်ကိုယ်ပြပြသိဖို့မလိုဘူးလားကိုယ်ကိုယ်ပြပြသိဖို့လိုပါတယ်ခင်ဗျာအဲဒီမှာအခုတကြောင်မလို့ဒီပုံနာကြီးကတော့အရွေးမှန်သွားတာဟုတ်လားပိတာဂေါရမီတိဟူသောဒီအမျိုးသမီးငယ်လေးကဘုံတဘာနဲ့ပေါင်းဆက်လိုက်တဲ့အခါဆုံးရှုံးသွားတဲ့စည်းတင်ဥစ္စာတွေကတဖန်ပြန်ပြီးတော့ရွှေရွှေငွေတွေအဖြစ်နဲ့ရရှိရရှိတဲ့အခါကျတော့ကောင်းပြီအဲ့ဒါနဲ့တကားတဲ့ဒီသမီးဒီအမျိုးသမီးလေးကိုလည်းတကားတဲ့ဒီအိမ်မှာဥစ္စာနှစ်တွေကိုဆောင်းထင်းခွင့်တကားတဲ့စောင့်ရှောက်ခွင့်ပြီးပြီးတော့အိမ်ငှက်ရှိတဲ့သားနဲ့အလားလက်ဆက်ပေးလိုက်တာအဲ့တော့ဂရေ70တွေကိုတကားတဲ့အလားဂရေ40ကိုတကားတဲ့အနှင်းပြီးတော့အလားနှုတ်နှစ်ဖက်ပေါ်အကျိုးဖြစ်တာနှုတ်နှစ်ဖက်အကျိုးဖြစ်တာဆုံးရှုံးသွားတဲ့စီတင်ဥစားတွေတဲ့တဖန်ပြန်ပြီးတော့ဒါအဲဘဂရီရွှေငွေတွေပြန်ဖြစ်တယ်အဲတဖက်မှာလည်းဂိတာဂေါရမီတို့ဒီလည်းပဲအဲထိုစီတင်ဥစားတွေနဲ့ဒါကလည်းချမ်းချမ်းသာသာနဲ့လူဘဝမှာဒီလိုအသက်မွေးရတယ်ကဲဒီလိုနဲ့အဲ့ဒါပေါင်းဆက်လိုက်တာဘာဖြစ်လို့ဆိုတော့တချိန်လေးရောက်တော့ဒီဘုံသမားရှိတဲ့အမျိုးသမီးလေးဂိတာဂေါရမီမှာကိုဝင်ရကိုဝင်တီးပြီးတော့နောက်တွေ့ပြောပေါ်လေအဲ့ဒါတန်လေးသားလေးဘွားဘွားပြီလို့မကြသေးဘူးပေါ့အဒီကလေးငယ်လေးရင်ကုန်ပိုက်ပေါ့ကလေးငယ်လေးအဲကလေးငယ်လေးကအကြောင်းတခါတည်းမညီညွတ်တဲ့အခါကျတော့ဘာဖြစ်တုံသူတို့အသက်ဆုံးရှုံးရအသက်ဆုံးရှုံးတဲ့အခါမှာခုနပိတာဂေါတမီဆိုတဲ့ဒီအမျိုးသမီးလေးနားကိုချစ်တဲ့စိတ်နဲ့တခါတည်းဘာဖြစ်တုံဆိုအယူတမိုင်းပြီးပြီးတော့တခါတည်းသားကိုပိုက်ပြီးတော့တုတ်တန်းလည်းမပြည့်ရပေါ့ဒါလုံးနဲ့နောက်ဆုံးတော့လိုလွယ်ပြောပေါ်တကကြီးတွေတကမကြီးတွေအတိတ်ကကံပေါ့တိတ်ကကံနေဟာကြောက်စရာလဲကောင်းတယ်ဒီဘဝမှာဒါကိတာဂေါတမီတို့ဆိုတာလဲပဲကိတေတာအာတော့ကုံခန့်နဲ့ရန်နာဘဝကိုရောက်ရတဲ့ရောက်မဲ့ဒါပုံကိုယ်တွေပဲပါရမီတွေအင်မတန်ရင့်ကျက်လာတဲ့သူတော်ကောင်းတွေဖြစ်လင်ကစားအတိတ်ကကံကြမ္မာတွေရဲ့လဲစားမှုကြောင့်ဘဝဇက်ခုံတိဟုသောတန္တရာမှာကျင်လျရတဲ့အချိန်မှာဒီဘဝလေးနောက်ဆုံးဘဝပဲကြီးတခါကြီးတွေတခါမကြီးတွေဘဝတွေကအနှိမ့်အမြင့်နေနေတော့ရောထွေးပြီးတော့မနေဘူးလားရောထွေးနေပါတယ်ခင်ဗျရောထွေးပြီးတော့နေတာပဲစီတင်ဥစ္စာတွေယိုယွင်းတဲ့ဘဝစီတင်ဥစ္စာတွေနဲ့ချက်ချင်းပြည့်စုံတဲ့ဘဝအဲ့နေခုတခါတည်းမိမိကတိတ်ပြီးတော့ချစ်လာတော့ပါလေဆိုတော့ရင်နဲ့လွယ်ပြီးတော့မွေးထားရတဲ့သားယန္နာကတခါတည်းသုတိပြတ်ကြွေတေလုံနာကိုတွေ့တော့တိတ်ပြီးတော့တခါတည်းစွရင်တော့ကဒီစွရင်တော့ကတွေကတခါတည်းပြင်းထန်တော့နောက်ဆုံးအယူတာပိုင်းပြီးပြီးတော့တခါတည်း
အဲ့ဒါဒလုံနဲ့အံမျိုးရဲ့ရွာထဲမှာဒလုံလှည့်လဲနေတာအဲ့တော့ဒီဝိတုကတော့ဒုဒ္ဒဂိုင်းကြီးဒကမကြီးကြာဖို့ပြီးသားဆိုတော့ဦးဇင်းတို့ကနောက်ဆုံးပိုင်းလေးကဒီဝိပဿနာပိုင်းကိုသွားကြည့်နေအတွက်ကြောင့်ဒါကိုကြော်လိုက်တော့နောက်ဆုံးအဲ့လိုနဲ့တခါလေယူတပိုင်းဖြစ်နေတဲ့ဒီကိတာဂောရမီဟာနောက်ဆုံးဘုရားရှင်နဲ့ဇုံနေဘသူနဲ့ဇုံဘုရားရှင်နဲ့ဇုံပါတယ်ဗျာဘုရားရှင်နဲ့ဇုံနေဘုရားရှင်နဲ့ဇုံနေကဘုရားရှင်ကတခါလေအဲ့ဒါသူ့ကိုသူကလည်းဘုရားရှင်ကိုတွေ့တဲ့အခါမှာတခါလေရင်ခွင်မှာပိုက်ထားတဲ့ဒီကလေးငယ်ကိုပြန်ပြီးတော့တခါလေသားတည်လို့ဖြစ်နေတဲ့တော့ကဆိုတော့ဘုရားရှင်ကဒီချိန်မှာတက်ပြီးတော့တရားဟောမယ်ဆိုရင်သူ့မှာတော့ကဘလောဟာနဲ့ရင်ထဲမှာမငြင်းညံ့နေတဲ့အချိန်တရားတည်ဟူသောရေကိုဘလို့ပဲတိုက်ကြွေးခြင်းတိုက်ကြွေးပါစေသူ့တော့ကဟာမငြင်းနိုင်ဘူးတော့ကမှမငြင်းရင်တခါကြီးတွေတခါမကြီးတွေစိုးရင်စိတ်နဲ့ဘလို့လုတ်ပြီးတော့အမှန်ဆိုတဲ့တစ္ဆာလေးပါဆိုတာအမှန်သိတာပဲဘာသိတာလဲတော့သစ္စာလေးပါအမှန်သိခြင်းပါဗျာသစ္စာလေးပါသိတယ်ဆိုတာအမှန်ကိုသိသွားတာပဲဒါပေမဲ့ဒုက္ခတွေပြည့်နေတဲ့ပုံကူတယောက်မှာတခါကြီးတွေတခါမကြီးတွေအမှန်ကိုသိနိုင်လောက်အောင်စိတ်ကငြင်းချမ်းမှုရှိပါမလားစိတ်မှာငြင်းချမ်းမှုမရှိပါဗျာမငြင်းချမ်းတဲ့စိတ်နဲ့လည်းဘလောက်ပင်တခါလေတခါကြီးတွေတခါမကြီးတွေသစ္စာလေးပါနဲ့စက်တဲ့တရားတွေကိုပြောနေပါသေးဘလို့မှသစ္စာလေးပါကိုထိုးထွင်းပြီးတော့မသိနိုင်ဘူးတနည်းအားဖြင့်ပြောမယ်ဆိုအမှန်ကိုမမြင်နိုင်ဘူးဘာကိုမမြင်နိုင်ဘူးလို့အမှန်ကိုမမြင်နိုင်ပါဗျာဒီထဲမှာဒေါကအနေနဲ့ပူလောင်နေတဲ့ဒေါကတွေနဲ့ပူလောင်နေတဲ့ပုံကိုတယောက်ဒီအမှန်ကိုတခါကြီးတခါမကြီးဒီဘလောက်ပဲနီးမှန်လက်မှန်နဲ့တခါလေပြောပြနေပါစီအမှန်တရားကိုလက်မခံနိုင်သလိုအမှန်တရားကိုလည်းသိနိုင်မြင်နိုင်တဲ့စွမ်းရည်မရှိနိုင်ဘူးဒါလည်းပဲတခါကြီးတခါမကြီးဒါကြောင့်မလို့မိမိတို့မှာဆိုရင်ဒေါကတွေနဲ့တိတ်ပြီးပြည့်နေနေမိမိတို့ကဥစ္စာပထမအဲ့ဆိုရင်ဒေါကတွေကိုငြိမ့်အောင်တော့ကြိုးစားဖို့လိုတယ်ဆိုရင်ဒေါကတန်လန်းတဲ့တခါကြီးတခါမကြီးဆရာရှားနေဘလောက်ပဲရှားရှားဆရာကဘလောက်ပဲအမှန်တရားတွေကိုပြောပြနေပြောပြနေတို့တခါကြီးတခါမကြီးဒီအမှန်ကိုသိနိုင်မြင်နိုင်ပါမလားအမှန်ကိုသိနိုင်မမြင်နိုင်ပါဗျာအဲ့တော့မိမိတို့ယင်တဲ့ကတော့ကတရားကမိမိတို့ကိုလည်းပဲမအေးချမ်းစီဘူးမငြင်းချမ်းစီဘူးဆိုတာလည်းပဲဒါနားလည်ဖို့လိုတယ်အဲ့တော့ကောင်းပြီဒီမှာလည်းတကြောင်မလို့ဘုရားရှင်ကဒီလောက်တော့ကတွေနဲ့ပြည့်နေနေတဲ့ကိတာဂေါရမီကိုတန်းပြီးတော့တစ္ဆာလေးပါးနဲ့ဆက်လျင်းတဲ့တရားကိုဟောကြားမယ်ဆိုတဲ့တစ္ဆာလေးပါးထိုးထွင်းပြီးသိနိုင်တယ်ဆိုရင်မရှိဘူးဆိုတော့တော့ကအရင်ဆုံးငြိမ့်တော့အောင်မလုပ်လိုက်တော့ဆိုတဲ့အခါကျတော့ဒါဆိုလို့ရှိရင်တော့စဒီသားသေးသွားတဲ့သားကိုပြန်ပြီးတော့အသက်ရှင်အောင်လုပ်ပေးနိုင်သလားဆိုတော့ဘုရားရှင်ကဒါတဖက်လက်နဲ့ပေါ်လီသူ့ရဲ့တော့ကတွေကိုငိမ့်နေခြင်းလို့တွယ်ဝိုက်တဲ့နီးနဲ့မလုပ်လိုက်တော့ဆိုတော့ကဲကောင်းပြီဒါဆိုလို့ရှိရင်မတည်တဲ့အိမ်ကဟလာမုံညင်းစီရောက်ရှာခဲ့ဆိုတော့အဲ့ကြတော့မှကဲကိတာဂေါတမီကလည်းသားအတွေ့ဆိုတော့ဘာပဲဖြစ်ဖြစ်ဆိုခုနသားကိုခုနတည်နေတဲ့သားလေးရင်ခွင်ပိုက်ပြီးအဲ့ဒါတင်းစင်းတင်းတဲ့မျိုးရဲရွာရဲလိုက်ပြီးတော့မတည်တဲ့အိမ်ကမုံညင်းစီလိုက်ပြီးတော့ဒါရှာတာပဲကျလိုက်တော့အဖြေပါတွေ့တို့တကကြီးဒီကမိုက်တွေတည်တဲ့အတန်းတခါလေရက်ထက်ရွာတဲ့မတည်ဘူးတဲ့လူမတည်ဘူးတဲ့အိမ်ဆိုတာတကကြီးဒီကမိုက်တွေရှိပါလူမတည်ဘူးတဲ့အိမ်မရှိပါဗျာအဲအဲ့ဒါဒီတကကြီးဒီကမိုက်တွေဒါဦးဇင်းတို့အကြောင်းဥပ္ပယ်အားဖြင့်ဒီကိတာဂေါရမီယင်းထဲမှာဖြစ်နေတဲ့ဒေါကတရားတွေကိုငြင်းအေးသွားစေတာတခါလေမှာတတ္တဝါတွေဒီဒေါကတရားနဲ့ယင်ဆိုင်ရတဲ့အခါစိုးရင်တရားတွေပူဆွေးတရားတွေနဲ့ယင်ဆိုင်ရတဲ့အခါပြေမရတဲ့အကြောင်းရင်းကဘာလဲလို့ဆိုတော့ကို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 တိတ်ပြီးတော့ချစ်တာပဲကိုကိုကိုဘာဖြစ်တော့ကိုဘော့ကိုချစ်ချင်းပါဗျာကိုကိုချစ်ချင်းဆိုတဲ့အတ္တကိုပြထမ်းပြီးတော့ရှေ့တန်းကနေကြည့်လိုက်တဲ့အခါကျတော့ဘလုံးမပြေလို့မရအောင်ငါမှသာလေဒီလိုမျိုးကြုံရတယ်ငါမှသာလေဒီလိုအကြောင်းအရာတွေနဲ့ဆုံရတယ်ငါမှသာလေဒီလိုအဖြစ်ပျက်တွေနဲ့ကြုံတွေ့နေရတယ်ဆိုတဲ့စိတ်ကတခါကြီးတခါမကြီးဒီအဲ့ပုဂ္ဂိုလ်တယောက်ရဲ့ဒုက္ခကိုငြိမ်းအေးနိုင်ပါမလားငြိမ်းအေးခြင်းမအေးခြင်းနဲ့ပါဗျာလင်းကြီးနိုင်ဘူးအခုဒီမှာဒါကြောင့်မလို့ဘုရားရှင်ကဒါကိုမင်းတယောက်တည်းဖြစ်တာမဟုတ်ဘူးကွာလူတိုင်းမှာဖြစ်တယ်ဆိုတာကိုတထိုင်နဲ့ပြောလိုက်လို့ရပါမယ်ခုနတော့ကတွေနဲ့ပြည့်နေနေတဲ့ကိတာဂေါတမီကထိုးချင်းမှာထိုးသံဃာမျိုးကိုခံယူနိုင်မှာမဟုတ်ဒါကြောင့်မလို့ကိုတွေ့မင်းသွားပြီးတော့ရတဲ့ရွာတဲ့သွားပြီးတော့တခါလေမင်းတယောက်တည်းမှာဒီလိုတော့ကမျိုးကြုံရတာလားဆုံရတာလားဆိုတော့သိအောင်လုပ်ပြီးတော့ဆိုတဲ့ဒါမပြောတော့လေပြောတကယ်လို့အကြောင်းဥပ္ပယ်နဲ့သူ့ကိုတော့ကညင်းအောင်လုပ်ပြီးလိုက်တာဒီတော့ကိတာဂေါတမီကတခါလေမျိုးရဲရွာတဲ့ဒိန်စင်းဒိန်တဲ့နဲ့တခါလေနန်းစီရှာတယ်နန်းစီယူမလားဆိုတော့မဟုတ်ဘူးမသိဘူးတဲ့အိမ်ကနန်းစီမှဖြစ်မယ်ဆိုတော့လူမသိဘူးတဲ့အိမ်လိုက်ရှာတော့မရှိတော့ဒီလက်ကြောင့်တပြေးပြေးနဲ့ကိတာဂေါတမီစိတ်ထဲမှာတခါကြီးဒီကမကြီးတက်တာရရလာတယ်ဘယ်လိုဖြစ်လာစိတ်ထဲမှာတက်တာရရပါရလာပါတယ်ခင်ဗျာဘယ်လိုတက်တာရရလဲဆိုတော့တခါလေကြည့်လိုက်တဲ့အခါမှာဩမသိဘူးတဲ့အိမ်ဆိုတာမရှိဘူးဒီခါကျတော့မှသွားပြီဘာလေးသွားတည်ရအောင်ငါသားရင်သေးတာမဟုတ်ပါလား
အလုံးစုံသောတခါလေတရောကလုံးမှာရှိတဲ့တတ္တဝါတွေကလည်းဒါတိကျပျက်စီးနိုင်တဲ့တရားပဲအဲဒီလိုလေးသွားအစဉ်ညင်ပြီးတော့တခါလေးတကြောင်မလို့တခါကြီးဒီကမကြီးတခါလေးမှာဦးစင်တို့ကနလိုသောကတိနဲ့ဇုံရကြုံရတဲ့အခါကိုတရောင်နဲ့ဖြစ်နေတာမဟုတ်ဘူးဒါန္တနာမှာကျင်လည်နေတဲ့မြတ်တတ္တဝါရမြောင်ပုံစံတော်မတူရင်မတူမယ်လောကရန်နဲ့တော့အားလုံးကရင်ဆိုင်နေကြရတာပဲဘာနဲ့ရင်ဆိုင်နေရလောကရန်နဲ့ရင်ဆိုင်နေရပါလေခင်ဗျာကောင်းဆုံးအတန်လောကရန်ကတော့တခါကြီးဒီကမကြီးဘသူရှောင်လွှဲလို့ရဘသူမှရှောင်လွှဲလို့မရပါခင်ဗျာဘသူမှရှောင်လွှဲလို့မရအောင်ပုံစံမဲ့မတူရင်မတူမယ်ဒီသဘောတရားကိုကိုဘုရားရှင်ကဂိတာဂေါရမီကိုတည်တည်ကျင်လာ။ဒါကြောင့်လို့ဂိတာဂေါရမီလည်းဒါကိုကောင်းကောင်းကြီးသဘောပေါက်သွားတယ်။သဘောပေါက်သွားတဲ့အခါကျတော့မှဘာဖြစ်တော့သူနားလည်လိုက်တဲ့အတိလေးတစ်ခုပေါ့။ရှေ့ကတော့သူကဘယ်လိုနားလဲ။ဩ။သူထင်းထားတာကဩငါသားတယောက်ပဲ။သေတာ။ငါမှန်သားလေးဒီလောက်ချစ်လာသွားတော့သားလေးတယောက်ကိုဆုံးရှုံးလိုက်ရတာလို့ဒီလိုထင်ခဲ့တာ။ဒါပေမဲ့အခုသူနားလည်လိုက်တဲ့အတိကဘာဖြစ်သွားတော့ဆိုတော့ဩ။ငါကတော့ငါမှငါရဲ့တားတယောက်တော့သိတဲ့ထင်တာတကယ်တော့ဘယ်မှာဟုတ်လို့လို့ဒုဝဓမ္မောဧတာတတ္ထာနံဧတာဧတောဤကဲ့သို့သိခြင်းတရားသည်တတ္ထာနံတတ္တဝါဒုဝဒုဝဓမ္မောမြတ်မြင်းတော်တရားပါပေသည်တဲ့။အော်သိခြင်းတရားဆိုတာတတ္တဝါတွေအတွက်မြဲတယ်တဲ့။သိခြင်းတရားကဘာဖြစ်တော့တတ္တဝါတွေအတွက်မြဲတဲ့တရားပါဗျာ။အဲ့တော့တခါကြီးကမကြီးတတ္တဝါတွေဒီရှိရှိသမျှသင်္ခါရဓမ္မတွေဖြစ်တဲ့အတွက်ကြောင့်မမြဲဘူး။မမြဲတာကဆက်ညီမဲ့ပြောရင်မမြဲတာဆိုတာပြက်ချင်းပေါ့မမြဲတော့တခါကြီးခမကြီးပြက်တာပေါ့ဘာဖြစ်လဲတော့ဖြစ်ပြီးတာနဲ့ဘာဖြစ်တာတော့ပြက်တာပါဗျာပြက်ပြီးတော့ပြက်တာအဲ့တော့ဖြစ်ချင်းကတော့မမြဲတာပြက်ချင်းကတော့မြဲတယ်ဖြစ်ချင်းကတော့မမြဲဘူးပြက်ချင်းကတော့မြဲပါတယ်ဗျာမြဲတယ်အဲ့တော့ဖြစ်နေတဲ့အရာတို့တို့ကဖြစ်ပေါ်လိုက်တဲ့အရာတို့တို့ကအဲ့ဖြစ်နေတဲ့အရာတို့တို့ကဒီတည်မြဲနေတာမျိုးတော့မဟုတ်ဘူးဒါပေမဲ့ तू ဟာဘယ်ဘက်ကမြဲနေတုံးဆိုတော့ပြက်မှာကတော့တည်ချာနေတယ်ပြက်မှာကတော့မမြဲဘူးလားဆိုတော့ပြက်ပါလားမြဲပါတယ်ဗျာပြက်မှာတော့မြဲတယ်အဲ့လိုပဲတခါကြီးဒီကမကြီးဒါကြောင့်မလို့တခါလေးမှာလောကအကြောင်းအရာလေးတွေကဦးစင်းတို့အတန်ဝေကဉာဏ်နေနဲ့မိမိတို့တဏ္ဍမှာဖြစ်နေတဲ့သောကတရားတွေကိုငြိမ်းအေးစေတာအဲ့တော့အခုဒီမှာဂိတာဂေါရမီနားလည်လိုက်တာကရှေ့ကတော့ဩငါသားတယောက်ပဲအခုလိုဖြစ်ရတယ်ဆိုတော့ဒီအတွေးကသူ့ကိုဖြည့်စည်ရမရဘူး။ဒါပေမဲ့အခုနားလည်လိုက်တာကအင်ဂျင်လှည့်ပြီးလှည့်လေလို့မသေးတဲ့အင်ကမုံညင်းတွေကိုရှာရင်းနဲ့မသေးတဲ့အင်ဆိုတာမရှိဆိုတာကိုနားလည်လိုက်တဲ့နောက်မှာသူနားလည်လိုက်တာဩဒီသေးချင်းတရားဆိုတာတတ္တဝါတွေအတွက်မြဲတဲ့တရားပဲ။သေးချင်းတရားဆိုတာတတ္တဝါတွေအတွက်မြဲချင်းတရားပါဗျာ။မြဲတဲ့တရားပဲ။ဩနောက်တစ်ခါသူထပ်ပြီးပါနားလည်လိုက်လို့ဆိုတဲ့အခါကျတော့မြေသူရာဇာဟိတဗ္ဗတ္တိအာပရိပုံနိဇာတယေဧဝမဟောဂောဝိယပရိကရဏမာနောယေဝအဘာယသမုတ်တိပက္ခိပတိတဲ့ဟောသူနားလည်လိုက်တာဩတေခြင်းတရားဒီဟူသောတေမင်းဟာအလိုအိဇံတရားတွေမပြေပဲရှိနေတဲ့တတ္တဝါတွေကိုတကားလေအမနံကြည့်သွားတော့လှိုင်းနဘိုးကြီးဟာအဘေတိဟူသောအဘေလေးပုံတိဟူသောသမုဒ္ဒရာကြီးကိုဆွန့်ဝင်သွားသလိုပဲအဲတော့တေခြင်းတရားဆိုတာတေမင်းပေါ့တေခြင်းတရားဆိုတာအလိုအိဇာတရားမပြည့်ဝတဲ့တတ္တဝါတွေကိုတဲ့အလိုအိဇာတရားအလိုအိဇာတရားပြည့်တဲ့တတ္တဝါတွေလားမပြည့်တဲ့တတ္တဝါတွေမပြည့်တဲ့တတ္တဝါတွေပါဗျာမပြည့်တဲ့တာအဲ့တော့တကယ်ကြီးဒီကမဲ့ဒီကြောင့်မလို့တတ္တဝါတွေကလောကမှာနေတဲ့အခါမှာဒီတဏှာတရားကအမြဲတောင်းတနေတာတဏှာတရားကဘာဖြစ်နေတာတော့အမြဲတောင်းတနေတာပါဗျာအမြဲတောင်းတရှိတာလေးရှိတာလေးရှိတာလေးနဲ့နေမဟုတ်နောက်ထပ်နောက်ထပ်နောက်ထပ်တို့တောင်းတနေတာအဲ့တဏှာတရားကတောင်းတနေတော့တကယ်ကြီးဒီကမဲ့ဒီပြည့်သွားတယ်တော်ပြီတန်ပြီဆိုတာရှိသေးလားမရှိပါဗျာမရှိတော့အဲ့လိုတခါလဲတောင်းတချက်တွေလိုအပ်ချက်တွေနဲ့ပြည့်စုံနေတဲ့လိုအပ်ချက်တွေရှိနေတဲ့ဒီတတ္တဝါတွေကိုတဲ့သိချင်းတရားတည်ဟူသောသိမင်းကဗါတဲ့တော့တခါလဲလွှမ်းမှုဖြစ်စည်းပြီးတော့ရေအလင်ကျော်ကြီးနဲ့တခါလဲလွှမ်းမှုဖြစ်စည်းပြီးတော့သမုဒ္ဒရာတွေကိုစွန့်ငင်သွားတယ်လို့အရာဝတ္ထုတွေကိုတခါလဲအင်မတန်ကြီးတဲ့လိုင်းတဘိုးကြီးတွေကသမုဒ္ဒရာတွေကိုဆောင်ယူသွားတယ်လို့အဲ့လိုမျိုးအလိုအိတ်တာတရားတွေနဲ့မပြည့်နိုင်တဲ့ပုံကအလိုရမကြီးနေတာပေါ့ဗါဖြစ်နေတာအလိုရမဲ့ကြီးနေတဲ့သူတွေပါဗျာလောကမှာတခါကြီးဒီကမိုက်ကြီးမရှိဘူးလားတချို့ပုံကိုယ်တွေဟာဒီတသက်တော်တခါကြီးကြီးစားမကုန်တော့အောင်စည်းတဲ့ဥစ္စာတွေမရှိဘူးလားရှိပါတယ်ဗျာအဲ့ဘလို့ပဲစည်းတဲ့ဥစ္စာတွေရှိနေပေမဲ့အဲ့လောဘကိုတခါကြီးကြီးသူတို့တခါတဲ့နှခမ်းတက်နိုင်လားဆိုတော့မတက်နိုင်ပါဗျာအဲ့ကလည်းရှိနေတဲ့စည်းတဲ့ဥစ္စာတွေအပေါ်မှာရတာလေးနဲ့တော့တော်ပြီဟေးဒီဘဝတော့ငါတို့သုံးမကုန်ပြုံးမကုန်ဒီဘဝမှာတော့စားလောက်ပြီဆိုပြီးအဲ့လိုချင်နေဆိုတဲ့လိုအပ်နေတယ်ဆိုတဲ့ဒီအိဇာတရပေါ့တဏှာလောဘကိုအနာမတက်နိုင်တဲ့အခါဒကာကြီးတွေဒကာမကြီးတွေပ
ို့ပို့ပြီးတော့ဒုစရိုက်မှုတွေကပို့ပို့ပြီးတော့များမလာဘူးလားပို့ပို့ပြီးများလာပါတယ်ဗျာပို့ပို့ပြီးများလာတယ်အခုဒီမှာလဲကြည့်ပေါ့ဒါကြောင့်မလို့တကလည်းခုကိတာဂေါရမေနားလည်လိုက်တာကဒါလို့အိဇာတရားတွေနဲ့မပြည့်နိုင်တဲ့အိဇာလူကျင်မှုတွေနဲ့ပြည့်နေတဲ့တတဝါတွေကိုတင်မင်းဟာတကားတဲ့အင်မတန်ကြီးတဲ့လိုင်းတဘူကြီးကလိုင်းတဘူကြီးကဲ့သို့အဲ့လိုမျိုးတတဝါတွေကိုအပယ်လေးပုံကိုဆောင်းသွားတာပဲဆိုတာဒါလေးကိုသူကနားလည်လိုက်တယ်။အဲ့လိုနားလည်လိုက်တဲ့အချိန်မှာပဲဘုရားရှင်ကလည်းဘာလို့တော့ဆိုတော့ဂါရာလေးတဘုံနဲ့သူ့ကိုချွေချုပ်လိုက်တယ်။ဂါရာလေးတဘုံနဲ့ချွေချစ်လိုက်တော့သူ့တော့ကငိမ့်အောင်ပေါ့လေ။ဒီနေရာမှာတော့ဒကာကြီးဒကာမကြီးတွေဦးဇင်းတို့နားလည်ထားမှာအကိတာဂေါဒမီတီဒီဘဝမှာခုနပြောတဲ့ကိရိတာအတော်ကုန်ကန်းတဲ့ရန်နာဖြစ်ကိုရောက်မဲ့သူတော်ကောင်းတယောက်ဖြစ်ထားတယ်ဆိုတော့နောက်သူအဲ့လိုမျိုးကိရိတာအတော်ကုန်ကန်းနဲ့ရန်နာဖြစ်ကိုရောက်တဲ့အခါမှာလေဘလို့ရောက်တယ်လေလို့မေးတော့သဟပရိပန်သဟပတိတံပိဒါဟိအရဟတေပဋိဋ္ဌာဟိဆိုပြီးတော့ပဋိဋ္ဌဟိဆိုပြီးတော့ဒီလိုလာတော့သူကဒီဘဝမှာကိရိတာအတော်ကုန်ကန်းမှာအဲ့ကိရိတာအတော်ကုန်ကန်းနဲ့ဘဝကိုရောက်တဲ့အခါမှာတာမန်ရောက်တာမဟုတ်ပရိတံပိဒါ၄ပါးနဲ့ကိရိတာအတော်ကုန်ကန်းမယ်ဆိုတဲ့အကြောင်းဒီလိုပုဂ္ဂိုလ်မျိုးတွေမှာတော့သူတို့ဒီအတိတ်ဘဝကစီဘူးပိသာပါရမီကုစုအစအဦးတွေအထင်ရှားရှိပြီးသားလို့ဒီလိုနားလည်ရမှာဆိုလိုရင်းကတာမန်ကျွတ်တန်းဝင်နေကိလေသာသောကုန်ခန့်ယုံတာမန်ယန္တာပုဂ္ဂိုလ်ဖြစ်ယုံနေမဟုတ်ဘဲနဲ့ပရိတမိတာ၄ပါးပါပရိတမိတာ၄ပါးတည်ဟူသောဉာဏ်ဤပရိတမိတာ၄ပါးရတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်တော့ဒီပုဂ္ဂိုလ်တွေမှာအတိတ်ကစီဘူးပိသာပါရမီကုစုကောင်းမှုတွေရှိပြီးသားလို့ဒီလိုနားလည်ရတယ်ဒါကြောင့်မလို့ကိတာဂေါရမီကဒီနေရာလေးမှာတောကငင်းနဲ့ဂါရာလေးတစ်ခုကိုပြည့်ရင်ထံမောက်ကနာယူရလိုက်တာနဲ့ပဲသူဒီပါပြတိုက်တုံဆိုတော့အဲ့မှာတောကကလည်းငိမ့်နေပြီတောကလည်းငိမ့်နေတဲ့အချိန်သူကမမှန်ကန်ကစင်ရှင်တက်နေတဲ့အချိန်မှာပဲတပတ်ကပါပြတုံဆိုတော့ဘုရားရှင်ဓမ္မောက်ကတစ္ဆာလေးပါးနဲ့ဆက်တဲ့တရားကိုနားလိုက်ရတော့အဲ့ဒါသောတာပတိမဉ္ဇဉ်ပူဇဉ်နဲ့သောတာပန်ဖြစ်တည်သွားတာဘာဖြစ်သွားတာသောတာပန်ဖြစ်သွားပါလေဗျာသောတာပန်ဖြစ်တယ်တော်ရမန်ဖြစ်သွားလဲဆိုတော့ဒီနေရာမှာတကယ်ကြီးတကယ်မကြီးပြုံးနေလို့ထင်ကောင်းတယ်မယ်။အော်တရားလေးနာယုံနဲ့ဘာမှယုတ်တယ်နန်းနေကိုမတိပဲနဲ့အဲဝိပဿနာမရှုလိုက်ရပဲနဲ့တရားနာယုံနဲ့တော့မဉ္ဉံပုံညာစိုက်သလားဒါလိုလဲထင်ရမှာဆိုလို့ဦးဇင်းတို့နောက်ပိုင်းမှာသူ့ရဲ့ရန်နာဖြစ်ခန်းလေးကိုစက်ကြည့်ရင်သူဒီတော်ရမန်ဖြစ်သွားတဲ့ဟာဒီဦးဇင်းတို့တရားဒေသနာတော်အရာတော်ရှုွက်ကုတီကိုဒီထက်ပြီးတော့မပြောပေမဲ့သူကရန်နာဖြစ်တဲ့အပိုင်းလေးကိုကြည်ကြည်အပြင်သူဒီဒီရုပ်တရားလေးကိုစနစ်တကျဒါကြတဲ့သိမြင်ပြီးတော့မှဝိပဿနာကိုကုသွားတဲ့သူတော်ကောင်းဆုံးသိပြီးတော့ထင်ကြတယ်။ဘာကြောင့်လဲမင်းတို့အဲ့ဒီမှာသောတာပန်ဖြစ်သွားတဲ့ကဗျာရှင်ဓမ္မောက်မှာပဲသူကအဲဘိက္ခုနီအဖြစ်ကိုတောင်းခံတယ်။ဗျာရှင်ကလည်းကိတာဂေါရမီကိုဒါခွင့်ပြုတဲ့အတွက်ကြောင့်နောက်ဆုံးတော့တူတူပြောပါလေ။အဲဒါဘိက္ခုနီမှာဖြစ်သွားတယ်။ဘိက္ခုနီမှာဖြစ်တဲ့အခါမှာအဲ့ဒါဘိက္ခုနီမှာပြစ်ပြီးဘိက္ခုနီမှာပြစ်တဲ့အခါကျတော့ဘိက္ခုနီမှာဆိုတဲ့အခါကျတော့ဦးဇင်းတို့ရှိခိကဦးဇင်းတို့ယနေ့မျက်မှောက်ကရဟန္တာငါတော်တွေလိုပဲဒါ15ရက်တချင်ပါဠိမောက်ပြရတယ်။အဲ့လို15ရက်တချင်ပါဠိမောက်ပြတဲ့ပွဲမှာသူကတနေ့မှာအဲ့ဒီဟာသူအလှဲ့ကြတာပေါ့အလှဲ့ကြတဲ့အခါကျတော့ဥပုပ်အိမ်ပေါ့လေ။အဲ့ဥပုပ်ပြူရပေါ့ခုခိကဆိုလို့တော့တိမ်ထဲမှာဥပုပ်ပြူကြတော့ဥပုပ်အိမ်တိမ်ပေါ့။အဲ့တိမ်ထဲမှာတကားတဲ့အဲ့ဒါဝေယဝစ္စလှုပ်ရတာဝေယဝစ္စလှုပ်ခြင်းနဲ့အဲ့ဒီမှာဓမ္မဇနိပရိဘောဇာဥဒကံအာသနိရသာဥဘောတတတဣတံဤဘုဗ္ဗကရဏဏီဥဇတိဟောအဲ့ဒါဥပုပ်ပြုတော်မယ်ဆိုလို့ရှိရင်အဲ့ဒီဥပုပ်အိမ်မှာတဲ့ဓမ္မဇနိပရိဘောဇာတဲ့တပြက်လဲရတယ်တဲ့အဲ့တော့ဥပုပ်အိမ်ကြီးကိုတပြက်မလဲဘဲနဲ့ဒီတိုင်းတကားလဲဘာမှတန်ရှင်းရင်းမလုပ်ဘဲနဲ့ဒါလို့ဥပုပ်ဝင်ပြီးပြုလို့မရဘူးရန်တန်ကားလေးဆိုတာအဲ့တော့တပြက်စီလဲရတယ်အဲ့ပြီးတဲ့အခါကျတော့စမိညင်ထုံးရတယ်မှောင်မိုက်နေရင်ပေါ့နေဥတော်နေတိဥတော်အလင်းအောင်ရရင်တော့စမိညင်ထုံးနေရမလို့ရှေ့ကတော့ညာချမ်းအခါလေးဧစီဒီနဲ့တဏိတာနှိတန်ခြင်းပြီးတော့ကိရိသာတွေကိုတခါတဲ့ဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ရဲ့ဝိပဿနာနဲ့တိုက်ဖြစ်အဲတို့မလို့ရှိတဲ့မဉ္ဇဉ်ဘုံဉ္ဇဉ်လေးရနေတဲ့ပုဂ္ဂိုလ်ရဲ့ဖလားသမဘတ်တွေဝင်စားပြီးဒီလိုနှိကိုအချိန်ကုန်စီတော့ဥပုပ်ပြူတာများသောအပြင်ညာချမ်းညင်ဦးရန်လေးမှာဥပုပ်ပြူကြတာများတယ်အဲလိုညင်ဦးရန်မှာဘုရားရှင်တဲ့ကဥပုပ်ပြူတော့အဲလိုမျိုးမှောင်မိုက်နေပြီဆိုရင်တော့တဘာနဲ့တဘာပေါ့ကိုဒီဥပုပ်ပြူမဲ့အစာဦးပေါ်လေးအထဲမှာတဘာနဲ့တဘာမြင်ပြီးတော့မတိုးဝေးမိအောင်လုံးနဲ့တူမထိခိုက်အောင်ဆိုပြီးတော့သူကဆမီထွန်းရတယ်ဒါလည်းပဲကျင့်ဟုတ်တစ်ခုဖြစ်တယ်အဲ့တော့ဥပုပ်ရင်သိမျက်နှာဒီပြက်လဲရမယ်ဆမီညင်ထွန်းရမယ်တောက်ရီသုံးရီတီထားရမယ်ဥဒကအာနေရာလဲပြင်ထားရမယ်နေရာလေးတွေသူထေသေးဝါလိုက်ပေါ်လေးထိုင်လို့ရအောင်နေရာလေးတွေလည်းပြင်ထားရမယ်ဒါဒီဦးဇင်းတို့ပုပ်ဝကလေနာဆိုတာပါတိမောင်ပြတော်မယ်ဆိုတန်ဃာမစည်းဝေးမီရှေ့ဖို့မှာပြုရမယ်အင်္ဂါ၄ချက်ပဲအဲ့ဒါတပြည့်စီလဲရမယ်ဆမီညင်ထွန်းရမယ်အတော့ရီသုံးရီတည်ထားရမယ်နေရာခင်းထားရမယ်ဆိုတာဒီလေးချက်ကတန်ဃာမစည်းဝေးမီရှေ့ဖို့မှာပြုရတာ
အဲ့လိုမျိုးကျင့်ဝတ်တွေရှိတဲ့အခါကျတော့ဒီခုနသာသနာပေါင်းကိုရောက်လာတဲ့ဘိက္ခုနီမကိတ္တဂေါတမီဆိုတဲ့ထေရီမအဲထေရီမလေးကသူ့အလှည့်ကြတဲ့အခါအဲ့ဥပ္ပိုလ်အိမ်မှာသူကဘာလုပ်ရတော့လဲစောစောကပြောသလိုအဲတပြည့်စည်းလဲမယ်အဲဇမိညီတွန်းမယ်နေရာခင့်မယ်တောက်ရီတုံးရီတိထားမယ်ပေါ့ဒီဝေယဝိဇ္ဇာပေါ့ကျင့်ဝတ်တွေကိုဖြည့်ကျင့်နေတာဖြည့်ကျင့်နေရင်လည်းဘာဖြစ်တော့ဆိုတော့အဲ့ဇမိညီတွန်းတဲ့အခါမှာအဲဇမိညံလေးကတောက်နေတာသမီးညံလေးတောင်းနေကောင်ကိုသွားပြီးတော့တွေ့တယ်။သမီးညံလေးတောင်းနေတာတွေ့တဲ့အခါကျတော့အဲ့သမီးညံလေးကိုကြည့်ပြီးတော့တခါကြီးတခါမကြီးသမီးညံလေးတခါကြီးတခါမကြီးအဲဖျောင်းမီးတွေမိမိတို့ပူဇော်ပူပြီးသားပဲ။ပူဇော်တဲ့အခါသမီးညံလေးတောင်းနေတဲ့အခါတခါကြီးတခါမကြီးကြည့်ကြည့်အဲလေးကဩပေဇန္တိယောဇာဩပေဇန္တိယောဇာဘေဇန္တိယောဇာဒိတ်တော်တဲ့။အဲသမီးညံလေးကတခါမကြီးကမိတောင်းနေပြီတခါကြီးတခါမကြီးကြည့်လို့ရင်မင်းညုံလေးဟာတခါလေးတခါလေတက်သွားလိုက်နည်းနည်းလေးနှိမ့်ကြလိုက်တက်သွားလိုက်နဲ့မင်းညုံလေးဟာအမြဲတမ်းတခါလေကစားမနေဘူးလားကစားနေပါလေဗျာအဲ့မင်းညုံလေးကစားနေတာရေပုံရကြည့်နော်တခါကြီးဒီမှာမင်းညုံလေးကစားနေရပဲတို့တခါကြီးဒီမှာကြောဒီမင်းညုံလေးမမြင်ဘူးလားမြင်ဘူးပါလေဗျာမြင်မှုတာပဲဒါပေမဲ့ဒီမှာညဉ့်ညာလေးနဲ့ဦးစီးပြီးတော့ကြည့်လိုက်တဲ့ခါကျဒီမင်းညုံလေးဖြစ်နေတာကဒီတိုင်းဖြစ်နေတာတော့မဟုတ်ဘူးရှေ့ရှေ့ကမင်းညုံလေးတွေကသူ့လောင်စာနဲ့ကောင်းတာစီနဲ့တွေ့တဲ့ခါမှာလောင်သွားတယ်အမင်းညုံလေးတွေရှိနေတယ်အဲ့မင်းညုံလေးကဘာဖြစ်သွားလဲချက်ချင်းပဲဘာဖြစ်သွားလဲဖြစ်ပြီးတာနဲ့သူကဘာလို့လဲဘိဇန်တိယောသာဩပိဇန်တိယောသာပြက်လဲပြက်ကြတယ်ဘိဇန်တိယောသာပြက်လဲပြက်သွားကြတယ်ဒါကြောင့်မလို့ဖြစ်လိုက်ပြက်လိုက်နေမလို့ဒီမိညုံလေးကဒါမဲ့ဦးစင်းတို့ကဒီတိုင်းကြီးလိုက်တဲ့အခါကျတော့မိညုံကသူ့ဘာသူပဲမိညုံလေးတန်းငိမ့်ပြီးတော့ရှိနေတယ်တကယ်တော့မဟုတ်ဘူးအရှင်မိညုံနဲ့နောင်မိညုံတကကြီးတွေရှေ့ကလောင်စာစီနဲ့လောင်စာနဲ့စီကိုလောင်သွားတယ်မိကနောက်လောင်စာနဲ့စီကိုလောင်တယ်မိဟုတ်သေးလားဆိုတော့မဟုတ်တော့ပါဗျာမဟုတ်တော့ဘူးအဲ့တော့အဲ့ဒီမိညုံလေးကိုကြည့်ပြီးတော့ဒါကြောင့်မလို့ဒါကဦးစင်းတို့ဟိုးတို့တကကြီးဒီမကြီးဒီအဘိဓမ္မာကိုအဲရုပ်ပိုင်းလေးကိုတိလှမ်းပြီးတော့အာယုံကြီးနရီတော်ဝိယဆာဆိုတာဒီပဇာလဟုတ်လားသမိလျံကဲ့သို့၎င်းမြည်အလင်ကဲ့သို့၎င်းဆိုတာဟုတ်လားဘုဇင်းတို့ခန္ဓာကိုယ်မှာဖြစ်နေတဲ့ဒီရုပ်တရားတွေဟာအမြဲတမ်းတခါလဲဘာဖြစ်နေအောင်ဆိုတော့ဖြစ်ပြီးတာနဲ့ပြက်သွားတာပဲခုနမင်းညွန်လေးကိုကြည့်မယ်ဆိုတခါကြည့်ဒီတက္ကမကြီးဒီအဲ့မင်းညွန်လေးကရှေ့ကမင်းညွန်လေးဒီနောက်လောင်စာနဲ့စီကိုလောင်ကျွမ်းသွားတယ်မင်းညုံဟုတ်တယ်လားဆိုတော့မဟုတ်ဘူးမိမိမြင်လိုက်တဲ့အချိန်မှာပဲအဲ့မြင်နေလိုက်တဲ့ဒီမင်းညုံလေးဟာအဲ့ဒါပြီးသွားပြီကုံသွားပြီနောက်မင်းညုံတစ်ခုဖြစ်တယ်ဒါကြောင့်မလို့မင်းညုံလေးဟာဒါငိမ့်နေတာမျိုးမဟုတ်ဘူးအမြဲတမ်းလှုပ်ရှားနေအဲ့ဒါတိုးတော့ဖြစ်နှုံးကဒလဲဆက်ဖြစ်နေတဲ့အခါကျတော့ဦးဇင်းတို့ကဒါမင်းညုံတစ်ခုတည်းပဲလို့ထင်တာဒါပေမဲ့ပထမဦးဆုံးလောင်စာရဲ့စီကေကိုလောင်ကျွမ်းသွားတဲ့မင်းညုံအဲ့မင်းညုံလေးဟာဒီကလေးနောက်တခါမိမိတို့မြင်နေရတဲ့အချိန်မှာတို့တကကြီးဒကမိုက်ကြီးအဲ့လောင်စာနဲ့စီကူလောင်းနေတဲ့မိညုံဟုတ်သေးလားမဟုတ်တော့ပါဗျာမဟုတ်တော့ဘူး။နောက်အစ်စ်ဖြစ်တဲ့လောင်စာနဲ့မိညုံကိုလောင်းသွားတာမဟုတ်လို့ရှိရင်ဒကကြီးဒကမိုက်ဒီစင်သားကြီးပေါ့ဒီစမိတန်ဟာကုန်းသွားပါဦးမလား။တခါလောင်းထားတဲ့လောင်စာနဲ့စီမီစီကူလောင်းထားတဲ့မိညုံဟာဘယ်တော့မှမပြည့်ပဲအမြဲတည်နေရဆိုရင်ဒီဖျောင်းနိုင်တဲ့တိုင်စမိတန်တတိုင်းထွန်းညှိထားတာဒကကြီးဒကမိုက်ကြီးကုန်ပါဦးမလားမကုန်နိုင်ပါဗျာတကယ်ကုန်တော့မှာတော့ဒီတော့တကယ်တမ်းကျတော့ဒါရှေ့လောင်စာနဲ့စီကိုလောင်သွားတဲ့မိညွန်းနောက်လောင်စာနဲ့စီကိုလောင်သွားတဲ့မိညွန်းတို့တော့သူတို့ကအထက်တက်ဒလေဆက်တခါလေဖြစ်နေတဲ့အခါကျတော့မိညွန်းတကူတယ်လို့ထင်ရတာအဲ့ဒီသဘောကိုခုဒီမှာကိတာဂေါရမီကိတာဂေါရမီထေရီကဒါလေးကိုကြည့်ပြတဲ့အခါကျတော့ဘလို့သဘောပေါက်လာဆိုတော့ဧဝမေဝဣမေတတဩပေဇန္တိဇေဝနေတုဇန္တိဇာနိဗ္ဗာန်ပတ္တဧဝနပညာယတိတဲ့ဟောသူစင်ရင်နေတာလေဒီခါကြီးဒီခါကြီးဒါတကယ်တမ်းကြည့်မယ်ဆိုရင်ဦးဇင်းတို့ကရိုးရိုးလေးစာကြောင်းလေးကတော့တကြောင်းနဲ့ပဲပြီးသွားတယ်ပဲတကယ်တော့ဒီခါကြီးဒီခါကြီးဒီနေရာလေးမှာ तू ဟာဒီမိညွန်းကိုကြည့်ပြီးတော့မလုပ်နေတာတော့ဆိုတော့သင်္ခါရတရားတွေကိုတုံးတက်နေတာသင်္ခါရတရားတွေကိုဘာဖြစ်နေတာတော့သင်္ခါရတရားတွေကိုတုံးတက်နေတာပါဗျာသင်္ခါရတရားတွေကိုတုံးတက်နေတာတဲ့မလုပ်နေတာတော့သင်္ခါရတရားတွေကိုသုံးသပ်နေတာပါဗျာသင်္ခါရတရားတွေကိုသုံးသပ်နေရဆိုတာဒကာကြီးဒကာမကြီးတွေဦးစင်းတို့ဉာဏ်ရှင်ဘက်ကပြန်ပြီးကြည့်မယ်ဆိုရင်ဒါဟာတမတ္တနာဉာဏ်ပိုင်းကိုသူဟာဒါကောင်းကောင်းကြီးရောက်နေတာအဲ့တော့တမတ္တနာဉာဏ်ပိုင်းကိုရောက်ရည်ဒီရှေ့မှာဖြစ်တဲ့နာမရူပပရိသေရဉာဏ်နဲ့ပစ္စယပရိကဉာဏ်နာမရူပပရိသေရဉာဏ်နဲ့မှာနန္တရားတွေကိုသိသိတယ်ဆိုတော့နာမပရိကရုပ်တရားတွေကိုသိသိဆိုတဲ့သိသိတယ်ဆိုတဲ့ရူပပရိကဉာဏ်ကသူကကောင်းကောင်းရာပြီးတာဖြစ်နေတယ်အဲ့ဒီလမ်းကိုလည်းသူကခုမှသွားထတော့မဟုတ်ရှေ့တွေကသူကကုနာတော့ကငင်းပြီးသောတာပန်မဖြစ်ခင်တဲ့ကောကဒီသဘောတရားကကောင်းကောင်းသိထားတာအခုကတော့သူကသောတာပန်ဖြစ်နေတော့ဒီယုတ်တိဏ္ဏတွေကကောင်းကောင်းသိပြီးသားတို့ယုတ်တရားဏ္ဍရာကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားကိုလည်းကောင်းကောင်းသိပြီးသားဖြစ်တော့တတိတံဝေကညီယံရတရားအာယုန်လေးတစ်ခုပဲသူ့အတွက်လိုတယ်အခုတတိတံဝေကညီယံယူတရားကိုသမိတန်လေးကိုသမိမင်းညွန်လေးကိုကြည့်ပြီးတော့ဒါဒီသူ့အတွက်တော့လုံလောက်တဲ့ဒါတံဝေကညီယံမင်းအ
ဲ့တော့အဲ့ဒါလေးကိုကြည့်ပြီးတဲ့အခါကျတော့ဘာဖြစ်နေတာလဲဆိုတော့အဲ့ဒီဇမီညွန့်လေးဟာခုနကလည်းရှေ့ဇမီညွန့်နဲ့နောက်ရှေ့ကမီညွန့်နဲ့နောက်ကမီညွန့်နဲ့မတူသလိုတကားလည်းဖြစ်ပြီးသားနဲ့ဖြစ်လဲဖြစ်နေကြတယ်ပြက်လဲပြက်နေကြတယ်ဒီဇမီကိုကြည့်လိုက်လို့ရှိဒီမီညွန့်လေးကိုကြည့်လိုက်ဒါကိုကြည့်ပြီးတော့သူကဘာလုပ်နေတာလဲဆိုတော့အိမေတတ္တာဥပေဇန်နိဇေဝနိဥဇန်နိဇာဩကြည်စမ်းဒီတတ္တဝါတွေမိမိအပါဝင်ဒီရှိရှိတည်းမြတ်တတ္တဝါတွေကိုကြည့်လိုက်ပြန်တော့လည်းပဲဖြစ်လဲပြင်းနေကြလေပြက်လဲပြင်းနေကြလေ။အော်ဖြစ်ခြင်းတရားကရှိကနေပြီးသင်္ခါရဓမ္မဆိုဒီနေရာမှာတော့ဦးဇင်းတို့ကဒေသနာတော်ကအချင်းချုပ်ပြီးပြောထားတာဖြစ်တယ်။တကယ်တော့သူတွေဒီကိတ္တဂေါတမီဂေါတမီဟာကိတ္တဂေါတမီထေရီမဟာဒီနေရာမှာရုပ်ရည်နံတွေကိုသိသိနေတာလို့တလူနားလဲရမယ်။ဘာကိုသိသိနေတာတော့ရုပ်ရည်နံတွေကိုသိသိနေတာပါဗျာ။ရုပ်ရည်နံတွေကိုသိသိနေနေသူကဒါတမတ္တနာပေါ့ရုပ်ရည်နံတွေကိုသိသိပြီးသုံးတန်နေတော့တမတ္တနာညာနဲ့လက္ခဏာ3တန်တင်ပြီးတော့ရှုပွားသုံးတတ်တာ။ရှုပွားသုံးတတ်တဲ့အတွက်ကြောင့်သူကဒါပေမဲ့ဒီနေရာမှာမြင်သာအောင်ပေါ့မြင်သာအောင်ဆိုတာတာမန်ပေါ့ဒီရုပ်ရည်နံတွေကိုမသိသေးတဲ့ပုံကိုကြပြတယ်ဒီလောက်နဲ့နေဟောလိုက်လို့ရှိရင်တက်ပြီးတော့ညာထဲမှာထင်းထင်းရှားရှားဖြစ်မှာပေါ့ဒါကြောင့်မလို့ဒီနေရာမှာဗာလိထည့်ပြောတာလို့ဆိုတော့အဲသူကတာမန်တတ္တဝါအနေနဲ့သုံးထားတယ်ရုပ်ရည်နံတွေလို့မသုံးမနဲ့တတ္တဝါတွေဟာပြက်လဲပြက်နေကြတယ်ပြက်လဲပြက်နေကြတယ်ဒါပေမဲ့ကြည့်လေနိဗ္ဗာန်ကိုမြင်တဲ့ပုံကိုနိဗ္ဗာန်ကိုရောက်သွားတဲ့ပုံကိုဆိုတော့မထင်ရှားဘူးဒီဟာလေးကိုအအောင်ယူတယ်ဆိုတော့သူကနိဗ္ဗာန်ပတ္တယဝနာပညာယံတိဒီအာရမဏအဂဟိတိသူယူနေတဲ့အာယုံလေးကအဲ့တော့ဩတတဝရီအပြည့်လဲပြင်းနေကြလဲပြည့်လဲပြင်းနေကြတယ်ဒါပေမဲ့နိဗ္ဗာန်ကိုရောက်သွားတဲ့တတဝါဆိုတော့ဘယ်မှာထင်ရှားလို့တော့တတဝရီကဒီနေထဲမှာပဲအိုချင်းနာချင်းဆိုတဲ့နေတဲ့သုံးတဲ့တဘုံမှာပဲကျင်နေနေတာကများပါလားလို့ဒီလိုသုံးတတ်တယ်ဆိုတော့တကယ်တော့တကယ်ကြီးဒီကမဲ့ဒီနေမှာဝိပဿနာကိုလက္ခဏာနာမရူပပရိသေတဉာဏ်နဲ့ပြည့်စရာပရိက္ခဉာဏ်ကိုအခြေခံပြီးတို့နာမရူပပရိသေတဉာဏ်ပြည့်စရာပရိက္ခဉာဏ်လို့လည်းသိသိထားတဲ့ယုတ်တရားနံတရားတွေကိုဒါတမတ္တနာဉာဏ်နဲ့သုံးတတ်နေတယ်ဆိုတော့တမတ္တနာဉာဏ်ဒီဝိပဿနာဉာဏ်ရဲ့အစအဥသုံးဉာဏ်ပဲအဲဒီတမတ္တနာဉာဏ်ကလည်းဟိုဘက်ဥဒိယပြဉာဏ်ဘင်္ဂဉာဏ်ပြဉာဏ်အဲဒီနောဉာဏ်ဆိုတဲ့ဒီအထက်ပိုင်းဝိပဿနာဉာဏ်တွေကိုအစဉ်တိုင်းရှုပွားသုံးတတ်သွားတယ်လို့ဒီလိုနားလည်ရမယ်အဲလိုအစဉ်တိုင်းရှုပွားသုံးတတ်သွားတဲ့အတွက်ကြောင့်ဘာဖြစ်တုံဆိုတဲ့အခါအဲ့လိုသူရှုဝါသုံးတတ်နေတဲ့အချိန်မှာပဲဘုရားရှင်ကလည်းပဲဘုရားရှင်ကဘာလို့လဲကဏ္ဍကုတိကနေလှမ်းမှတ်မျိုးကြည့်ပြီးတော့ဒီကိတ္တဂေါတမီကအရတ္တဘုရမယ်အကြောင်းကိုမြင်တဲ့အတွေ့အကြောင်းတခါတဲ့အဲ့ဒီကိတ္တဂေါတမီထေရီမထံမှောက်ကိုပေါ့လှမ်းပြီးတော့အဲ့မှာအလင်းရောင်နေဖြန့်ကျဲပြီးတော့ဘုရားရှင်ကရှေ့တော်မှောက်မှာတခါတဲ့လာပြီးတော့တရားဟောတယ်လို့အဲ့မှာကိတ္တဂေါတမီကိုဒီမေတ္တာဒီပဇာလာဝိယသာဥပိသန္တိဇေဝနိရုဇ္ဇန္တိသာဥပိသန္တိဇေဝနိရုဇ္ဇန္တိသာအေးဒီတတ္တဝါတွေရတဲ့အဲ့ဒါသမိလျံကဲ့သို့ပဲဖြစ်ပြီးတာနဲ့ပြက်နေကြတာပဲအဲ့ဒီတရားလေးကိုဟောတာပေါ့တကယ်တော့တကယ်ကြီးဒီကမကြီးဒီနေရာမှာဘာလုပ်လိုက်တာတုံးဆိုတဲ့အခါဝိပဿနာတင်ပြီးတော့တကယ်အရတ္တဘုပေါ့အရတ္တဘုကိုအထွတ်တက်ပြီးတော့ဟောလိုက်တာပဲဘာကိုအထွတ်တက်ပြီးဟောလိုက်တာအရတ္တဘုကိုအထွတ်ထိတ်ထားပြီးဟောတာပါဗျာအရတ္တဘုကိုအထွတ်တက်ပြီးဟောလိုက်တာပဲဟုတ်လားအဲ့လိုအရတ္တဘုကိုအထွတ်တက်ပြီးဟောလိုက်တဲ့အတွက်ကြောင့်ကိတ္တဂေါတမီဒီအဲ့ဒီမှာရင်တပြိုင်နက်တည်းဘာဖြစ်တုံဆိုတော့ဝိပဿနာကိုဘုရားရှင်အစဉ်လျောက်ပြီးတော့ဟောသွားတယ်ဒီတရားနောက်ကိုအစဉ်လျောက်လျှောက်ပြီးတော့ဝိပဿနာရှုပွားသုံးသပ်နိုင်တဲ့အတွက်ကြောင့်ရင့်ကျက်တဲ့ဝိပဿနာဉာဏ်ဤကဲအဆုံးမှာဘာဖြစ်တုံဆိုတော့အရတ္တဘုစိုက်ခဲ့တာပဲဘုရားရှင်ကဒီနေရာမှာကိတ္တဂေါတမီအတွက်ဂါထာလေးတစ်ပုဒ်ပေါ့ဒါအရတ္တဘုကိုထွတ်တက်ပြီးတော့ဟောလိုက်တဲ့ကာထာလေးတစ်ပုဒ်ပဲဒါဒီကိတ္တဂေါတမီအတွက်တော့လုံလောက်တဲ့ကိလေသာအသောကုန်ခန့်တဲ့ယန္တာဖြစ်ဖို့ရန်လုံလောက်တဲ့ဒါဓမ္မဒေသနာတစ်ခုပဲယောဇာဝတာတံဇီဝေအပတံအမတံဗဒံဧကံဇီဝိတံသေယောပတ္တတော်အမတံဗဒံအဲ့တော့ဒကာကြီးဒကာမကြီးသူကဒီနေရာမှာသောတာပန်ပုဂ္ဂိုလ်လေးဖြစ်နေရသောနိဗ္ဗာန်ကိုလည်းပဲမိမိကကိုယ်ပိုင်ဉာဏ်နဲ့တည်ပြီးမြင်ပြီးတဲ့ပုဂ္ဂိုလ်ဖြစ်နေတယ်။အဲ့ဒီတည်ပြီးမြင်ပြီးတာဖြစ်နေတဲ့ပုဂ္ဂိုလ်ကိုဘုရားရှင်ကထန်လောင်းပြီးတော့ဗားတဲ့တော့အတတ်တဲ့ပုဂ္ဂိုလ်အထွတ်တက်ပြီးဟောလိုက်တဲ့ဒေသနာဖြစ်တယ်။အဲ့တော့ဒီနေရာမှာတော့တရားဒေသနာကတကယ်တမ်းကြည့်ကြမယ်ဆိုတော့နည်းနည်းလေးတော့တရားကမြင့်သွားတာပေါ့။ဘာဖြစ်လို့လဲဆိုတော့အတတ်တဲ့ပုဂ္ဂိုလ်အထွတ်တက်ပြီးဟောလိုက်တာဖြစ်တဲ့အတွက်ကြောင့်။အဲ့တော့ဗာပြောတော့ဆိုတဲ့အခါကျတော့ယောဇာဝတာတံဇီဝေအပတံအမတံဗဒံဧကံဇီဝိတံသေယောပတ္တတော်အမတံဗဒံယောဇာအချင်းသူတိကအမတံသေခြင်းမရှိရဖြစ်သောဗဒံနိဗ္ဗာန်တရားကိုအပတံမမြင်သည်ဟုတော်အဖြစ်၍မြင်ခြင်းမရှိသည်ဟုတော်အဖြစ်၍ဝတာတံနှစ်တရားဘလုံးဇီဝေအသက်ရှင်၍နေရလေတတ္တတို့ကဲ့သို့
နိဗ္ဗာန်ကိုမသိမမြင်သောသူဤဇီဝနာတော်အသက်ရှင်ရခြင်းတည်းနှစ်တရားမြတ်အသက်ရှင်ရခြင်းတည်းအာမတံမတရားဖြစ်သောဗရဏနိဗ္ဗာန်ကိုပတ်သက်တော်သိ၍မြင်သည်သောမြင်သောသူဤဧကံတဏိတယတဏံနဲ့မြဇီဝိတံသက်ရှင်ရခြင်းတည်းကတေယောမြတ်လာပါပေ၏ဣတိဣတောဒေတိတိကရုဏာရှိတာမေတ္တာအားဖြင့်ဟောကြားတော်မူခဲ့ပါ၏တတိသာဓုသာဓုသာဓုပါဗျာအဲ့တော့ဒီနေရာလေးမှာတော့ဒုဒ္ဒကကြီးဒကမကြီးဒီအဲတရားဂါရာလေးကတော့မတရားဖြစ်တဲ့အမျက်နိဗ္ဗာန်ကိုမမြင်မဲနဲ့မသိမမြင်မဲနဲ့နှစ်တရားမြတ်အသက်ရှည်ရာခြင်းထက်နိဗ္ဗာန်ကိုသိမြင်နေတဲ့ပုဂ္ဂိုလ်ရဲ့တနည်းတည်းရဲ့တဏှာနဲ့မျှတော့အသက်ရှည်ရခြင်းဒီအဲ့ဒါပို့ပြီးတော့မြတ်တယ်အဲ့တော့ဒီနေရာမှာတခါကြီးဒီကမကြီးကြီးကိတ္တဂေါတမီဒီခုနသောတပတ္တိမဉ္ဇဉ်ပုံဉ္ဇဉ်ရပြီဆိုတဲ့ကဒါကလည်းနိဗ္ဗာန်ကိုမိမိကဲတမ္မာဒိဋ္ဌိဉာဏ်ပညာသောတပတ္တိမဉ္ဇဉ်နဲ့ထိုးထွင်းပြီးတော့သိမြင်ပြီးသားဖြစ်နေတယ်ဖြစ်နေတဲ့သူတော်ကောင်းတယောက်ဖြစ်တဲ့လို့ကြောင့်ခုဒီသမီးဉာဏ်လေးကိုကြည့်ပြီးတော့အော်မမြဲမှုကိုလည်းကောင်းကောင်းစင်ကြီးမိတယ်တစ်ဖက်မှာခုနနိဗ္ဗာန်ကိုလည်းပဲမမြင်ရတဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်တည်းဟူသောဖြစ်ချင်းပြချင်းတို့ဤကင်းရာကိုလည်းမသိမမြင်တဲ့တတ္တဝါတွေရှိနေကြတယ်ဆိုတာကိုဒါကိုစဉ်းကျင်ပြီးတော့ဝိပဿနာရှုနေတာဖြစ်တဲ့အတွက်ဒီအခိုက်မှာဓာတ်ဘုထုတ်တိုက်ပြီးဒီကာတာလေးကိုဟောကြားလိုက်တော့ထိုဒေသနာတော်ရဲ့အစုံးမှာကိတာဂေါတမီဒကာကြီးတွေဒကာမကြီးတွေဘာဖြစ်သွားတော့ဆိုတော့ယထာနိဒိနောဝပရိတံမိဒဟိတာရတ္တိပဋိဋ္ဌာဟိအဲ့တော့အဲ့မှာဒီကိတာဂေါတမီကဘုရားရှင်ဟောကြားလိုက်တယ်ဒီကာတာလေးကိုနားထောင်နေတဲ့အချိန်ပေါ့နားထောင်ပြီးတော့ထိုင်းနေတဲ့အချိန်လေးမှာပဲတထိုင်ထဲမှာပဲတဲ့ပရိသတ်မိတာဤပရိသတ်မိတာလေးပါတို့နဲ့သာအတူတကွာရတရားတဘုံနာပရိဒါဟိတီခဲ့လေးပြီတဲ့တခါကြီးဒီကမကြီးတို့ကရဟန္တာဖြစ်သွားတာပဲဘာဖြစ်သွားလားရဟန္တာဖြစ်သွားပါတယ်ခင်ဗျာအဲ့တော့တခါကြီးဒီကမကြီးဒါကြောင့်မလို့ကံနေခဲ့တဲ့ဘောဟာဒီဥစဉ်တို့ကိတာဂောရမီတို့ကအကြောင်းအထုပ်ပတ်တွေကိုပြန်ကြည့်လို့ရှိရင်ကံနေရဲ့ဘောဟာတိတ်ပြီးတော့လဲဆန်းကျယ်လို့ဒုကံတရားတွေကပဲတတ္တဝါတဦးတယောက်ကိုတဏ္ဍာဥစဉ်ရဲ့ဒုက္ခကလွတ်မြောက်အောင်လဲဆောင်ကြည့်ပေးနိုင်တယ်တို့တော့ဒီကံမျိုးဒီပါရမီမြောက်တဲ့နိဗ္ဗာန်ကိုဥတည်ပြီးပြုထားတဲ့ကံမျိုးတော့ဖြစ်ဖို့မလိုဘူးလားဖြစ်ဖို့လိုရတယ်ဗျာနောက်ပြီးတော့ကံနဲ့ကံအကျိုးတရားကိုကောင်းကောင်းနားလည်ထားရင်မိမိကိုယ်တိုင်နားလည်ရင်ပဲဖြစ်ဖြစ်မိမိတို့ကဘဝဉ္ဇဉ်ကိုလည်းနားလည်အောင်မျှဝေနိုင်ရင်ပဲဖြစ်ဖြစ်တခါကြီးဒီကမကြီးကံနဲ့ကံအကျိုးကိုနားလည်ထားတဲ့ပုဂ္ဂိုလ်တယောက်ဒီလောကကြီးကိုဗယံမတာဖြစ်သွားအောင်တခါလေလောကကြီးကိုပြည့်စည်ယိုယွင်းသွားအောင်ဘယ်တော့မှလုံမှာမဟုတ်ဘူးဒါဆိုလောကကြီးကိုတခါကြီးဒီကမကြီးဒီယိုယွင်းပြည့်စည်သွားအောင်လောကကြီးမှာတခါလေမငင်းညံ့အောင်လုံနေတဲ့ပုဂ္ဂိုလ်တွေဒီလေတကယ်တကံနဲ့ကံအကျိုးကိုတက်တည်လာတဲ့ဉာဏ်ပညာရှိတယ်လို့ပြောရမလားမရှိဘူးလို့ပြောရရှိတယ်လို့ပြောမှာပါဗျာအဲ့တော့တခါကြီးတခါကြီးတွေကမကြီးတွေလောကကြီးကိုတခါတဲ့မငြိမ်မသက်အောင်ဆင်းရဲဒုက္ခတွေရောက်အောင်လုပ်နေတဲ့ပုဂ္ဂိုလ်တယောက်ကတဏ္ဍာမှာကံနဲ့ကံရဲ့အကျိုးကိုတတ်သိနားလဲဉာဏ်ပညာမရှိလို့လို့ဒီလိုနားလဲရမှာရှိလို့လားမရှိလို့လားမရှိလို့ပါဗျာမရှိလို့လို့နားလဲရမှာဒါကြောင့်မလို့မိမိတို့ဟာလည်းပဲလောကကြီးကိုအလှဆင်းခြင်းနဲ့လောကကြီးကိုအေးချမ်းမှုတွေနဲ့အညအလှဆင်းခြင်းနဲ့ဆိုရင်ဥစွာပဒမမိမိတို့တဏ္ဍာမှာကံနဲ့ကံအကျိုးကိုတတ်သိနားလဲတဲ့ဉာဏ်ပညာမျိုးတော့ရှိနေဖို့မလိုဘူးလားရှိဖို့တို့ပါတယ်ဗျာအဲ့လိုမိမိတို့တဏ္ဍာမှာကံနဲ့ကံအကျိုးကိုတတ်သိနားလဲတဲ့ဉာဏ်ပညာတွေရှိခဲ့ရင်မိမိတို့ကိုယ်တိုင်ကလည်းဟဲ့ဒီဘဝမှာနေရတဲ့အခါဟောအေးအေးချမ်းချမ်းနေနိုင်တယ်လို့အော်တတဝါရီမိမိကပန်ဝင်ခြင်းကိုလည်းအေးချမ်းမှုတွေပြီးနိုင်မှာဖြစ်တယ်လို့နောက်ဆုံးမှာဒုက္ကံတရားတွေကပဲလင်းရင်မိမိတို့ကိုသူတို့ကောင်းတရားတွေကိုနာယူခွင့်သူတို့ကောင်းတရားတွေကိုကြည်ညာခွင့်သူတို့ကောင်းတရားတွေကိုထိုးထွင်းသိမြင်နိုင်အောင်ဒုက္ကံတရားတွေကကြောင်းချင်းသွားမှာလို့ဒီလိုနားလည်သဘောပေါက်ပြီးကိုဒီကိုဒီမိမိတို့ကံတရားတွေကိုဉာဏ်ရှိသလောက်ထိုးထွင်းပြီးတော့ဉာဏ်ကံတရားတွေကိုစဉ်းဉဏ်ကမိမိတို့ဘဝတွေကိုဟဲ့ဒီပစ္စုပန်မာရင်းတန္တရာတိုင်အောင်အကောင်းဆုံးအလှဆင်းနိုင်ပြီးတဲ့အခါဒုက္ကံတရားတို့ဤထောက်ပံ့မှုဖြင့်ကျေတူပြုမှုဖြင့်မိမိတို့သုံးသက်တဲ့ဘုံတည်ဟူသောတဏ္ဏမှာလွတ်မြောက်ရာနိဗ္ဗာန်ကိုရသည့်နိုင်အောင်ရသည့်တိုင်အောင်ကျင့်ဉဏ်ကြိုးကိုအထုတ်နိုင်ကြကုန်ရာတည်းသာဓုသာဓုသာဓုပါဗျာ